ုဆိုသောယရဏမြတ်သုံးဓိတို့ကိုအမျက်ဆုံးယုံကြည်၍ရှိခိုးကြောင့်ဖြစ်သည့်ယရဏတရားပဏာမကုသိုလ်ကံစေရနာသူတိုင်းရတဲ့ဒါနကုသိုလ်ကံစေရနာစောက်တရားတဲ့သီလကုသိုလ်ကံစေရနာအထူးအားဖြင့်မိမိတို့ယင်နေဖြစ်သောသာယရဏသူတော်တို့ယင်နေဖြစ်သောသာယရဏတို့ကိုဘဂဝါဖရာသာသနာတော်အတွင်းသို့ရှစ်ဖြာသောပရိခေယယဟန်အတွက်ပါခုနှစ်ဖြာသောပရိခေယကိုယင်ဤပရိခေယတို့ဖြင့်သာသနာဒါယဇမွေခံလူတိုင်းရတဲ့ယံကံရှင်ပြုလူတော်မင်္ဂလာကုသိုလ်ထိုလူတော်မင်္ဂလာကုသိုလ်ပဲစီဘူးရရှိရသောကုသိုလ်အစုစုတို့ကြောင့်အပြစ်ခတ်သိမ်းပပျောက်ငြိမ်း၍စောင့်ထင်းသီလဒါနပါစာကီပါရမီကုသိုလ်မငြိမ်ညိုဘဲဝိဘဝတို့တို့နဲ့မေဖို့နိဗ္ဗာန်ကိုရနိုင်ရောက်နိုင်ကြသည်ဖြစ်စေ။ဟံပန္တိတိတရဏိနတဟပင်စသီလံသမာဓိယာမအရှင်ဘုရားတပည့်တော်တို့သည်တရဏဂုံ၃ပါးနှင့်တကွအင်္ဂါ၅ဌာန်ရှိသောသီလတော်မြတ်ကိုခံယူပါမိဘုရားဘာနာတိပါဒဆုအဘမဒေနတံပါရိဌာအဲ့ဒါကသီလယူတာကိုပဲခြေလိုက်လေသူအဟံလို့ဒီလိုမျိုးပြောလိုက်တယ်ပါဠိလိုဆိုရင်တော့အမယောဂပေါ့ဆိုအဟံဆိုတဲ့အိုင်ပြီးသွားပြီဟံဘန်းဒီပါဏတိပါတာသူများသက်သက်ရှင်ကိုတပည့်တော်မှတပည့်တော်ရှောက်มาတယ်ပြောတာဘုန်းကြီးကပေးတာမဟုတ်ဘူးသူများသီလပေးပါမသီလပေးတာမဟုတ်ဘူးသီလတောင်းလို့လည်းမရဘူးပေးလို့လည်းမရဘူးကိုရှင်တရား morality moral is a moral ဆိုစိတ်နဲ့ဆိုင်တာကိုစိတ်ထဲကပါပြီးတော့ယူထားတဲ့သီလ morality သီလ of morality ကိုရှင်တရားဖြစ်ခြင်းကြောင့်ကိုကိုရှင်တရားဆိုတဲ့ကိုကိုကျင်းရတယ်ဆရာတော်ဘုန်းကြီးတွေရှင်သီလတောင်းတယ်ဘုန်းကြီးရှင်သီလယူတယ်သီလသွားတောင်းတယ်သီလပေးပေးလို့ဘယ်မှဘာမှပေးလို့မရဘူးပြဘာမှပေးရတာမရှိပေးနိုင်တဲ့ဆိုတာမရှိဘူးကိုယ့်ကိုယ်ပဲလုပ်ယူပါတဲ့သဘောရှိတကူပဲဆရာတော်ကိုပေးလိုက်ပြီးသူရအမေကတော့ကြာရက်တော့တယ်ကျိုးသွားပြီ break the law ဥပဒေများစီကိုယ့်ကိုယ်ပဲလိုက်လာတာသီလဆိုတော့ဥပဒေတစ်ခုပဲလောကုတ္တရာကိုယ့်ကိုယ်လိုက်လာတာသီလကျိုးလာတယ်ကိုယ့်ကိုယ်ပဲ break the law သီလကိုယ့်ကိုကိုယ့်ကိုချင်သုံးတာပဲဒါအဲ့တော့အဟံပန်းတွေမရတော့ဘုန်းကြီးတိုင်ပေးတယ်ရာစာမိသမန်ရာစာမိအဲ့ဒီကိုရှင်သီလကိုရာစာမိတောင်းခံပါ၏မိမိဆိုတာအာစာဟန်တူပရီဆက်စ်အဖိုက်ဖိုက်ပရီဆက်ကိုလို့သူကလည်းသူလှုပ်ချင်တယ်လို့ပြောတာလှုပ်ချင်လို့လှုပ်သွားတာဒါရုကဒါရုခေါ်ပဲမေးပါဠိမရလို့ချပေးရတာမန္တေကသူကသူအိဘုရားရှင်ရှေ့မှာယူလိုက်တယ်ယူလို့ရတာသူကမရလို့ဒါဒီပါဠိတွေမရလို့အံပန်းတွေတို့တိုင်ပေးနေရကိုရှင်တရားကိုရှင်တရားသီလဝါရမှာတော့သီလကအသက်ပဲဆောဒီမိုကရေစီတို့နိုင်ငံတနိုင်ငံမှာလည်းဥပဒေကလောကအသက်ပဲ။ဒါကြောင့်ဒီမိုကရေစီရဲ့ပထမအချက်မှာ respect the law လို့ပထမဆုံးအချက်တစ်ချက်ဒီ respect the law ဥပဒေကိုလေးနာလေးစားကိုလေးစားရမယ်။လိုက်ကိုလိုက်နာတာရမယ်။ This is a facts property. So respect the law ဥပဒေလေးစားလိုက်တဲ့ပုဂ္ဂိုလ် respect the other properties. သူများရဲ့အခွင့်အရေးတွေကိုလိုက်နာ။အဲ့ဆိုကားရက်တယ်ဆိုရင်သူများကတကားခွင့်လို့ရအောင်ရမယ်။ဒါအခြေခံ this is principle. principle သီလပဲ။ချင်းအစည်းမြင်နေမှာမရှိပဲနဲ့အပေါ်ကအမြင်ယူနိုင်ငံကိုတောင်းမယ်ဒီမိုကရေစီခွင့်ရေးတွေကိုတောင်းမယ် respect the law respect the other properties this is a facts ဆိုဒီကရေးချက်ဒါဆိုဘုန်းကြီးတွေဆရာတော်တွေမှာကြောင်းဆောက်တယ်ကြောင်းဆောက်တယ်သူများတိမ်ဆောက်လာလို့ရှင်တပင်ဆက်လိုက်တယ်သူများနဲ့ပေ40ကိုသိပင်အရေးကသူများကတိမ်မော်သွားရောက်ကောင်းမှာဆိုငကတို့နဲ့ပေ40ခွာလိုက်တယ်ဘုရားနိုင်ငံတော်ကကြောင်းလာဆောက်တယ်။အိုရိုင်းနဲ့ထိသွားတယ်ပြဿနာတက်သွားတယ်။အိုရိုင်းထိဝီနီးယားဆောက်မထီအောင်ဆိုတော့ဥပဒေတဲ့ this is ကိုတို့ကဥပဒေတွင်းနေမှာ chance you တဲ့ infants တွင်းနေမှာနေတာသူတို့အပြင်ကလိုလာလာအဲ့ဒါပြဿနာတက်ကုန်ဆိုတိုင်ဘူဂျုံဘူဂျုံမြေဆွေရောက်လာဟာဘုန်းကြီးငါကြည့်ရယ် तू ကအမှန်ပဲမင်းတို့ကမှားနေတာသူများကြောင်းနဲ့လာပြီးတော့အိုရိုင်းလာထိုးပေါက်ထားအဲ့ဒီလူကတရားစွဲတယ်လာကြည့်လိုက်တဲ့အခါကျတော့လောက်တဲ့ကောင်ကမွတ်စလင်ဥပဒေနားမလဲဘူးလာညှိပါလို့ပြောတယ်မညှိမညှိတော့တကယ်နိုင်ငံတော်ကြောင်းနဲ့ဖြစ်တယ်ဆိုတော့ဘုရားကြီးမြေဆွေနှစ်ခေါက်ရောက်လာ။အာရှင်ကဒီတော့ဆရာတော်အစားရပီ200လေးပြီဆိုတော့
ပြီ816ပြီအကြိုက်တဲ့နေရာလက်ညှိုးထိုးပါမယူပါဘူးမှားတာမှန်တာဘူးအမှန်တရားတစ်ခုကိုလက်ခံရင်တော်ပြီအာအစီဝင်အုပ်အစီဝင်ဘာရောညာရောမလို့ဖိကျင်တယ်လေဝိတ်တင်တယ်ရော့ဆိုထုတ်ပြလိုက်တယ်ဘုရားကြီးလာထေဝင်ကိုယ်တိုင်လက်မှတ်ထိုးထားပြီးတော့သာသနာမြေသာသနာမြေဆိုရင်အစင်းရုံရှိတယ်အဲ့ဒီအစိမ့်အောင်လေးကိုမြေသူတူတယောက်မှဖောက်လို့မရဘူးအစိမ့်အောင်ရဲ့ line လေးကိုအိုတိုင်းဖောက်ပြီးတော့ဝင်ထွက်လာရတယ်တော့ဂရန်ပြလိုက်တော့သာသနာမြေဝိသုံကမသိသာသနာမြေဆိုအစိမ့်အောင်လေးရှိတယ်တိုင်းကျိုးမြေသူတူတယောက်မှဖောက်လို့မရတယ်အဲ့ဒီအစိမ့်အောင်ကြီးရဲ့နေနမိတ်ထဲကိုဒုံးဆိုဖောက်ပြီးဝင်လိုက် This is a ဥရီတွင်နေတော့မကြောက်ဘူးသူကမကြက်တမင်းကြီးကပြောင်ပြုတ်တယ်ဆိုတာဝီနီဝီနီဥပဒေအစိုးရဥပဒေကိုယူသည်လေးစားတယ်တရားထဲမှာခဏပြောတယ်ညတစ်ချက်ထိုးတရားဝဲပြန်လာတယ်မင်းကြီးရက်ထားတယ်မင်းကြီးဆို stop sign ရမ်းကာကမောက်အတီပြောလိုက်အနီတွင်းရက်ကိုရမ်း this is stop sign ပြီးသွားတယ်ဘရူးမရှိလဲရက်တယ်ဘရူးမရှိလို့ခိုးရတဲ့ချင်းဖြတ်မောင်းတယ်မလို့ခါတဲ့ကာကမောက်ပြောထားတယ် stop this is stop sign အနီဆို stop ရက်ကိုကာကမောက်အဖုံးဘရူးမပြီးဘရူးမပြီးရက်ကိုပြောတယ်အဲ့လိုသွားတယ်ဟုတ်တယ်ဆရာတိလာ principle ဟန်ဘန်ဒီကျွန်တော်ဤတိလာကိုခံယူပါရဲ့ပြီးတော့ तू आ तो तू တောင်းတာကြည့်အင်္ဂံပန်းဒီဥပသံပရံယာစာမိသူကိုဘယ်သူမှ push မလုပ်ဘူးဒီဓမ္မစီအကြောင်းနဲ့မှဖုံးကြီးဝက်ကိုဝက်ရမယ်ပြောဟံဘန်းနေရှင်များတို့ဟံတပိတော်ဒီဥပသံပရံမြင့်မြတ်သောပဇင်းမြေကိုတန်ခါထာမှာယာစာမိတောင်းပါပြီလို့ပြောတာပြောပြရှင်းရှင်းလေးတွေပဲပြရှင်းရှင်းလေး तू တောင်းမှန်တယ်တောင်းမှန်တော့ကမ္မဝါဖတ်လိုက်ဒါပဲတရားခံရင်ကိစ္စပြီးသွားပြီးတော့အနုမောဒနာဒီရန်ခံတဲ့ကိစ္စနဲ့ပတ်သက်ပြီးအနုမောဒနာပပစ္စဥပသံပရအနုမောဒနာအနုခဏခဏထက်ခထက်ခ again and again ထက်ခထက်ခမောဒနာဝမ်းမြောက်တယ် appreciation ဖြစ်တယ်ဘယ်ချိန်ကြည့်လိုက်ကြည့်လိုက်သာသနာတော်နှစ်1569ကောစာတက္ကရာ1385ခုနှစ်တပေါင်းလဇန်6ရက်18ရက်3လ2024ခုနှစ်အကုန်မြို့တဲ့မြောက်ပိုင်းမြို့နဲ့ဓမ္မစီရီထေရဝါဒစာတန်တဲ့အတွင်းကဝိသုံကာမသိမ့်မှာရံခံသွားလိုက်တဲ့အမှုလေးနဲ့ပတ်သက်ပြီးအဲ့ဒီကိစ္စနဲ့ပတ်သက်ပြီးဖြစ်ပေါ်ခဲ့တဲ့အရာတွေကိုထိုက်တဲ့ချိန်တွေးလိုက်တယ်။ထိုက်တဲ့ချိန်တွေးလိုက်ရဲစခန်းရှိမှအဲ့ဒီကြောင့်လေးတွေးလိုက်တယ်။ဘာမှပတ်သက်ဘူး။ဘယ်မှာတွေးနေလဲ။ကျွန်တော်လေးကျမလေးကျမယောက်ျားကိုဟိုနေရံခံတဲ့ကိစ္စတွေတွေးနေတာ။ဘူးမှဖမ်းဘူး။ဘူးမှဖမ်းဘူး။anywhere any person anytime အချိန်မရွေးနေရာမရွေးပုံကမရွေးညွှန်ကြားမှုချုပ်ရှိမှာဖះမပါလုံးလာလေကျွန်တော်လေးဟိုမှာအရက်လေးခိုးတော့တာမင်းဥပဒေနဲ့မဟုတ်ဘူးကဖះမပါလုံးလာတော့ညွှန်ညွှန်ကြည့်ရကျွန်တော်လေးကျွန်တော်ရောက်ခမောက်ရန်ခံတော့တရားလေးကိုကျွန်တော်ပြန်စဉ်းစားမိလို့သူ့မဖမ်းဘူးကြာဘယ်ပုံကရှိမှာမစိုးဘယ်အချိန်မစိုးဘယ်နေရာမစိုးတွေးလိုက်တိုင်းစိတ်ချမ်းသာမဲ့အရာကိုပါဠိလိုအနုမောဒနာ Jesus appreciation appreciate it I want to see you I appreciate you မင်းတို့ပုံကိုတွေ့လဲသူနိုင်ငံနဲ့အမှုလည်းမဖြစ်ဘူးသမီးစားလည်းမလုပ်ဘူးအိမ်လည်းမလုပ်ဘူးဘာမှမဖြစ်ဘူးဒါတတိယဆရာပါအေးမင်္ဂလာပါပြီးသွားပြီလေဟာမင်းကဓမ္မစီဆရာတော်ဘုရားငါတွေ့တယ်မုန်းနေမှာတွေ့တယ်ရထားမှာတွေ့တယ်ဒါဆရာတော်ဘုရားတပည့်တော်အရှင်မြတ်ကြောင်းလာဘူးလေပြီးသွားပြီသူနိုင်ငံကကျမှနိုင်ငံရေး program မရှိဘူးစီဝါရေး program မရှိဘူးလူမှုရေး program မရှိဘူး nothing အတွေ့အနေငါတို့ခင်တယ်အားမရှိဘူးဟာမင်းတို့ညွန်ညွတ်ကွာကြောင်းလာပြီးတော့ကွာအဲ့တပင်းနဲ့ခုတ်ကွာငါ့ကိုလှုပ်သွားတယ်ကွာဒီဖို့ဒီဖို့ကိုလားခင်ဗျားတို့ကဘာပါတီကငါပါတီတွေ့ရှိသူ့ကိုငါပြောလိုက်တော့ငါတို့နှစ်ယောက်ကြာမှာ crash ဖြစ်သွား program ဖြစ်သွားသူနိုင်ငံကကြာမှာကိုဘာ problem မရှိဘူးသူတရားနာတဲ့ငါတရားပေးတယ်ကြိုက်လို့ရှိရင်လည်းဆက်လာတာနောက်တစ်ခါကြည်ညိုလို့ရှိရင်လည်းလှူသူရှေ့ဘာမှလည်းလှူမခံလိုက်ဘူးဘာဒီမှလည်းဆရာတော်လေးကားမောင်းကားဝယ်ထားတာလေအဲ့ဒီကားဝယ်ထားတာပြချင်းကြောင့်ဆရာတော်ကားဟိုနေအခွန်လေးမရှိဘူးတာကားလည်းမရှိဘူးဘာမှလည်းမဝယ်ထားဘူးတစည်းမှလည်းမရှိဘူးတခါဝတ်တယ်မနေ့ကတော့စဉ်းစားအိုးဝါ40ကျော်ပြီလို့ကားလေးတစ်စီးတော့တာကားမနေ့ကလာတဲ့ကောင်မလေးကသူကတာကားစီးလာလို့ဟဲ့နေရတော့တာကားနဲ့ကောင်မလေးကငါကွာလို့ဝါ40ကျော်ပြီငါဘလူးမှဒီမင်းဟာလေးဆရာတော်ပြည့်စုံတယ်ပေါ့နော်ကွန်ပျူတာတွေကောင်းဖျားရတယ်အဲကွန်ပျူတာ not ဒီနေ့မှာပေါ်တဲ့ကွန်ပျူတာ3လုံးမှရှိတယ်တစ်လုံးကိုရတယ်ဒီ Apple က3လုံးရောင်းတယ်မှာ1လုံးရတယ်စသည်အပြင်ပေါ့ဦးအလူဦးတွေအကုန်ရတယ်ကွာဦးဖျားဖျားလေးဆိုရင်ကိုကအမြဲတမ်းရတတ်တယ်ငါကငါယာနာဒါနာမလူခဲ့ဘူးထင်တယ်လို့
啊，我40交呢，我43万现金，再63现金，啊，搞了路，我那里不如包里头嘛，苏州给你两堆路没修了，怪我们那也没堆米了啦，表现的多，没修，矿呢都是也没修，这个一年修了家嘛，爸妈没修，这伢呢，谁家的家都修的，都地里呗，这个有这伢那边，人家都是呢，孤独的要上月北京呢，这个一年修了天呢是，都家嘛修的伢的，啦 ，appreciation 不得，北京对对。别人嘛对对，可以的喏，可以，弄谁了？弄谁了？阿舅我爸的你们读，看下兄弟爸的你们读，阿谁老的家里阿爸？哎，朋友他们弄的，哎，朋友哦，这家里阿爸，是的，是的 ，colorless mind， 太高了，你也听，爸，漂亮的，另外有爸妈没得有，爸爸路嘛，爸妈没得，漂亮的的，别啊，路面的现在怎么样路？看到哎，旮旯的呢，看到哎，那块的爸，那块哎，米的爸了，比较这样那的吧，别这个。Saya rasa dia orang tua ini this is jangan tapi tuan this is jangan dia tuan kita mampu sih hari raya kau nyonya boleh macam mana kau ni ada kata dia lah pengin zara anak biro pengin nyiap biar macam ah senang ni lu lu ni kalau dia biar lu ini tu dah siapa lu ni ni pun biar apa biar biar dengan ni teteh ni kau biar itu kau ni senang ni yang cina dia buat apa lu biar biar tu jangan jangan mampu sih kan cium covid covid mana pun covid itu kalau mengalir itu cair mengalir itu boleh soal kan share orang tak apa sih lu lu share orang cium tau lah tau mau tu mai mengalir itu boleh orang jalan lah jalan balai no cium tau mau mengalir itu boleh sahaja ini ni tiada pun ini tau ibu tau ini sekarang macam ni kalau solo siapa ada break ya so ni soalnya boleh mah siapa lah muiya babi tu kau ni ni pilih apa le Tuan Jidan, Lali, Mau, Lali, Lalu dari gambar Dokin San Wui Kemau Usan Nenggu Yang, Usan Nenggu Lalu dari gambar Dokin San Mi, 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 Zabin, Mi, Sien Piu Ye, Tu, Mau Nenggu, Imo Kain Uwe Da, Mau Tuan Tuan, Yin Yang Jo, Sumia Nenggu Uwe Da, Pumia Painu, Terus Jauh Lali, Eno, Kau Bu Sien San Jidan, Saya ulah le. Di ni mah ada keliru muira. Muira tuwa. Tidak ada menaga tuu tuna tuti yahan leu tuu satu ide. Ya mau tak? Ada berdua ide. Ya, mau tak? Ada berdua ide. Ha, demi si ada. Ure jenok jenok nyuju luu iwa nyuju iya uwa kita sesuai. Kau mau uma lagu ibin tu ai. Kau kau sampai dah. Tapi nasi kau ni dah lili. Tapi ziri aku lecok satu orang. Oh, orang mereka mai ye. Nasi kau ni dah. Ya, masa ngah umal. Masa ni tenir ni mulai lulus. Tuwa tu rujin lah mai ni. Mereka nasi kau ngalai nasi kau. Siapa Amerika mereka mai siapa tu nenek ngalai ziri. Siapa piom ni lade. Oh, ada ziri lah ini lulu. Mereka mai doai. Jauh ini lulu dia bawa biarlu. Aduh, siapa tu ini tekan. Tuwa piom biar aku mai doai. Ajaran mana dua seorang yang ngalah jadi, seorang sih satu dua sih sebab hok dah. Ajaran mana dua video le macam ni, no ubi ada oh ngatu rapi uni deh bawa ngaro ubi itu. Hok level ni, uzin ini ngan ada level tu. Uzin ini dua video, ini dua le level sama ini tu dua le opo ini sih sebab apa? Kalau mau saya tu nanti ni dia mui lagi. Hei mau saya, ngah uneh nazar. Mau saya ngah jago deh ni dia tu li. Lawan awak orang nara matu ya awak tu opi ya piolaro. Mana bapia, sih na, sih banyak le umai, sih banyak cedek cedek jadoriali, sih banyak cedek jadoriali umai. Hari nenon ni masih dulu, kau nu umai bapia. Oh, oh, everybody, everybody going to, oh, orange pe, everybody ni, kau nu umai solo, na piolo. Kekuara semua, toga sama terlalu kuara. Jadi orang kau ini yang mudah bisabi, turu ada je, tuna, amalnya apa ni ya lu, tadi ada je, ti ini ya lu, dead body, masa ni apa lu deh, tadi seru dia ada je, yang handa apa piasa, masa ni apa tu lekwa, mana apa dia, ada pabes sado sore, macai, tu le, pabes sado, pabes sado, ini bukan kami tahu kuat, pialong, pabes sado minyak kami tahu, I don't know. About meaning of the purpose. The purpose of meaning of the ego.
ဖင်ရှင်မယားဘာပဲစားဆိုတာလေသာဓုဓမ္မစရိယာဟောလာပြီဗျာတရားကျင့်တာကောင်းတယ်လို့လက်ခံတဲ့အတိုင်းဝန်းထဲမှာရှိတဲ့ပုဂ္ဂိုလ်ပပ္ပစ္စယသိယဟံတွေ့ပြီသာဓုဓမ္မစရိယပပ္ပစ္စရှင်မယားပပ္ပစ္စဆိုတာလေဒီယထာရီဒရိုင်မာပြောတာတရားကျင့်တာကောင်းတယ်လို့သူကယူဆတာတယ်ဟေးဓမ္မစရိယပပ္ပစ္စမြတ်မြတ်တတ်တတ်ကျင့်ရဆရာတော်ကျောင်းကကုသိုလ်နေကြည့်လိုက်ပါတယ်အချိန်တစ်ခါမှဒီနေ့ဝါတိအောင်မြည်သည့်ယဟံပစင်းပုံမှာမမြတ်မတပြောဆိုခြင်းကျင့်သုံးခြင်းမရှိခဲ့ဘူး။တော့သစ္စာဆိုရင်စွန့်တယ်။ဣဒံမစီရမဖြစ်ခဲ့ဘူး။ရှိတဲ့ကိုတော်တွေပုံမှာမမြတ်မတ။ကြွားပြောတာမဟုတ်ဘူး။ကျောင်းနိုင်ဘုန်းကြီးရဲ့လို့ဖြစ်လာရင်လေ။ကျောင်းနိုင်ဘုန်းကြီးကအလှသွားလိုက်ပြီဆိုရင် तू ကအရင်ယူတာ။ဟုတ်မလား။ကြိုက်တဲ့ကျောင်းမေးလိုက်။အဲ့အလှဆရာသမားကိုတခါတရံလေးဒီမကောင်းဘူးဗျာ။ရိုးသားလုံးအကြီးကိုလည်းမကောင်းလောက။အဲ့တော့အဲ့ဒီအလှဒကာကြီးကအလှလုပ်လိုက်ပြီဆိုရင်သူတို့သတိငါးကောင်းပထူလိုက်တယ်ပေါ့မင်းမယူလို့သူတို့ရှိကဘယ်တော့မှဆရာစားမယူအကြောင်းမရှိတဲ့ပမာပြပါအဲ့လိုမယူတာပြင်အောင်သူတို့တွေကလည်းအခါတရံကြတယ်လာကြတော့ကွာအဲဓမ္မကြီးတော့ခင်ဆန်းဝေအင်းကထူလိုက်ပါတယ်ဗျာငါ့ကိုဆရာသမားအနေနဲ့လာပေးရင်မင်းတို့ပြန်ဝင်ဖြတ်လာအခါတရံကြတယ်သဘောကောင်းတော့ကြည့်တော့လေဘုန်းကြီးတွေကလည်းအလိုက်မသိဘူးဗျာဆရာတော်ကခုနလောပေါက်စီဆိုပြီးစားပါသေးတော့ဆိုပြီးကိုလိုလေးကိုဒကမတယောက်ကိုတပိမတယောက်ကဲကောင်းပေါက်စီဒီတလောပဲစားလို့ဆိုပြီးတော့အလုံး60မှာလိုက်ဟုတ်တယ်နော်ညတမေစီဒီပြီးတော့မှဒေါသကြီးတယ်အလုံး60တန်ငါ46ပါចောင်းသားနဲ့ဆိုတော့50ဘယ်နှလုံးပို့လဲဆယ်လုံးဆရာတော်အဲ့ဒီတည်းကဆရာတော်ပေါ်ရှင်ရတယ်လားမရတယ်လားရတယ်မစားတကယ်ဆိုရင်ကိုဆရာသမားကိုဒါလေးဖယ်ထားတဲ့မင်းတို့ကောင်းလေကွာအလုံး60မှားလိုက်တယ်46ပါចောင်းသားနဲ့ဆိုတော့50 driver နဲ့ចောင်းသားနဲ့ဘယ်လောက်ရှိလဲဘယ်နှလုံးပို့လဲကျွန်ုပ်ရဲ့ portion ရတယ်လားရတယ်လေအခွင့်အရေးလေးမရသိခံတယ်မင်းတို့ငါ့ဘုဆရာတော်ဘုမပါဘူးပြန်လာနေရင်ခွန့်လွတ်တယ်နော်အဲဆရာတော်စကားသာမှားတယ်ဆရာတော်အောင်ဆန်းလို့လိုမျိုးကျောင်းလေးအတော့မကြတဲ့နိုင်ငံအဲ့လိုရှင်တဲ့ကရှိတဲ့တိုင်ပြောတတ်တယ်။အဲ့တော့လူတွေကငါ့ကိုဆိုးတယ်ထင်တယ်။ဒီရှိတဲ့ကိုရင်တွေကျောင်းသားတွေတစ်ချိန်တစ်ခါမှသူများသားသမီးကိုလက်နဲ့မယွေဘူး။ယွေဘူး။ဘယ်တော့ခါသူများသားသမီးကိုရင်လေးတွေဥစဉ်နေတစ်ချိန်တစ်ခါမှဝါ40ကျော်မြည်သည့်ကိုရင်ကိုမှရိုက်ဖူးခြင်းမရှိခဲ့ဘူး။တကယ်တမ်းအပြင်မှာထွက်နေတာဒစမေစီကဒေါသကြီးတယ်လို့တွက်တယ်။သူတို့မေးကြည့်လိုက်လေ။လက်နဲ့တော့မယွေခဲ့ဘူး။သူများသားသမီးဒါကသူများမသိတာအဲ့တော့ဆိုတော့ဓမ္မစရိယာတရားကျင့်တာကောင်းတယ်တမစရိယာမြတ်မြတ်တတ်တတ်ကျင့်တယ်ဆိုတော့အမြဲတမ်းမြတ်မြတ်တတ်တတ်ကြည့်တယ်ငါအကိုပဲမရဘူးအကိုနဲ့ဥစဉ်တပါးနဲ့ဖြစ်တယ်မြတ်မြတ်တတ်တတ်ပဲကြည့်တယ်ဟင်ဘယ်တော့မှငငယ်တည်းကမရှိဘူးဆရာတော်ဒိုင်လုပ်တယ်ဒိုင်လုပ်ခါကျတော့ဆရာတော်အကိုဝင်ရ तू ကလက်ထီပြောတော့ဆရာတော်ကသူ့ကိုဟန်ဖို့ပေးလိုက်တယ်အမေသားတဲ့သိစရာကြီးတဲ့အဲ့ဒါတကယ်ဆိုရင်သူ့မမြင်အောင်ဆောင်လိုက်ရင်လည်းဒီပယ်နယ်တီမွေသားတို့နိုင်ပါလားဟာအကိုမလို့ပြေးလိုက်တော့မမြင်အောင်15နှစ်သားနဲ့အကျဉ်မန်းတက်မှာ15နှစ်သားနဲ့အဲ့ဒီမေတ္တာတို့ဘေလူဝါတို့ကုသိုလ်တို့ဆရာတော်ကဆုံးဖြတ်ခဲ့ချခဲ့15နှစ်သားနဲ့အကျဉ်မန်းတက်မှာထိုင်လုပ်ခဲ့ရတယ်ဖိုက်ကျော်ချင်းကို15နှစ်16နှစ်သားနဲ့ထိုင်လုပ်ခဲ့ရတယ်ဒါဖြင့်ပြတ်တလာနဲ့စဉ်းစားလိုက်ဖိုက်ကျော်ချင်းတောင်းကြလာသမီးမျက်မျက်တက်တာအမှန်တရားပဲအဲ့လိုမျိုးစိတ်တည်းရှိတယ်တမဆရိယာဟွအမေကိုချစ်တယ်အမေတဲ့အမှန်တရားကိုပို့ချစ်တယ်ပြောခဲ့ပြီတရားဓမ္မတွေကိုချစ်တယ်တန်းအမှန်တရားကိုပို့ချစ်တယ်အမေရဲ့စားကိုချိုတယ်ပြောရင်ငန်တယ်အမေဘယ်ကမလိုက်နိုင်ဘူးအဲ့လိုဆိုတော့တမဆရိယာမျက်မျက်တက်တက်ကျင့်တာပပ္ပစ္စတရားကျင့်တာပပ္ပစ္စဟာသာရုဓမ္မဆရိယာသာရုတမဆရိယာသာရုပုံညကရိယာသာရုကုသလကရိယာကောင်းမှုတွေမျက်နှိုးတယ်ကုသိုလ်တွေလုပ်ခြင်းလို့ညတော့နော်ဥစဉ်ပပ္ပစ္စဆိုတာဘာလဲလဲတရားကျင့်တာကောင်းတယ်လို့လက်ခံတာပပ္ပစ္စမြတ်မြတ်တတ်ကျင့်တာကောင်းတယ်လို့လက်ခံတာပပ္ပစ္စကုသိုလ်တွေဖြစ်အောင်နေတာပပ္ပစ္စကောင်းမှုတွေဖြစ်အောင်နေတာပပ္ပစ္စဘူတာနုကံပါအဟိန္တာသူမြားကိုမငင်းစေတာပပ္ပစ္စသူမြားကိုတဏှာရတာပပ္ပစ္စဟာလာပပ္ပစ္စအဲ့လို့ဆိုရင်အဲ့ဒီပပ္ပစ္စကုသိုလ်လုပ်လိုက်ရင်အပေတကားပိတ်တာဗောကွာဒေါခင်ဆန်းဝေရဲ့ပပ္ပစီတဒုံလဘနဲ့ခြုံရတဲ့ဒိုရရီမှာအဲ့ဒါလို့ကုသိုလ်မျိုးမှာပို့တတ်တာတောင်းပြောတာလေ
စာရေးစရာအောင်ရေးတာအပေတကားပိတ်မယ်နိဗ္ဗာန်တကားဖွင့်မယ်ဒိဋ္ဌံတရားနဲ့တောင်းသူကပြောရေးတာလေအပေတကားပိတ်တယ်ပပ္ပစပိတ်တာပေါ့တရားကျင့်တယ်မြင့်မြတ်တတ်တတ်ကျင့်တယ်ကောင်းမှုတွေလုပ်မယ်ကုသိုလ်တွေလုပ်မယ်သူများကိုမငင်စေဘူးဒေါသမရှိဘူးဘုဒ္ဓနုကံပါဟာမောဇံဒီပဲကောင်းလာရင်လာကွာတဲ့ဟာမင်း definition တွေကောင်းလာရင်လာဒါပေမဲ့ဒီနေ့ပဲရဟန်းဝတ်ချင်တယ်ကွာတဲ့အဲ့ဒီရဟန်းကဘာလို့အဲ့ဒီရဟန်းကလေအိုရာနာရာသေရာအဲ့ဒီအိုနာသေတွေကိုသူဆန့်ကျင်ချင်တယ်အဲ့ဒါကြီးလွတ်လွတ်ချင်တယ်ဒါဆိုရင်ကွာငါကိုယ်တိုင်လဲအိုနာသေးတွေလွတ်ပြီးတော့လူတွေကိုလဲငါအိုနာသေးကင်းတာလုတ်ချင်လိုက်တာကွာတဲ့အိုနာသေးကင်းတဲ့နေရာပဲနေရလဲဝဲစ်အဲ့တော့အဲ့တော့ကျွန်တော်မသိဘူးတဲ့အိုနာသေးကင်းတဲ့ဝေါ်တာတခုရှိရလိမ့်မယ်မင်းပပ္ပစဝေါ်တာရှိရင်ပပ္ပစရဲ့နောက်ဆုံးပန်းနိုင် final goal အဲ့ဒီပပ္ပစတရား what is the final goal သူတို့ရဲ့နောက်ဆုံးပန်းနိုင်ပါတာသိချင်တယ်ကျွန်တော်အဲ့တော့ကျွန်တော်မသိဘူးဒါလေးကိုတွေးပြီးတော့မြင်းလေးကိုစီနန်းတယ်အဲ့ဒါပဲဒါပဲနန်းတယ်အဲ့ဒါလေးသူစီပြန်လာရွှေစိတ်တော့မပြောလိုက်တာမဟုတ်ခေါင်းငိုက်စိတ်လေးပြန်တယ်မပြောဘူးခါလဲတော့ပြောပြီးတော့တော်သားထွက်ပြန်ဒီနေ့မပြောဘူးသူ့ကိုသူနာသူ့တည်ရန်နေမိတ်ကြီးလေးပါတွေ့ပြီးပြောပြန်တော့သို့တော့ तू ကပြောတော့မပြောဘူးမပြောတာကာမဂုဏ်ထဲမှာမပြောတာသို့တော့လူတွေကိုကယ်ကျင်တဲ့သူ့ကိုသူနာသူ့တည်လို့မအိုမနာမတည်ရအောင်ကယ်ကျင်တဲ့စိတ်သက်လေးအဲ့ဒီပပ္ပစာလေးပြုတ်ကျင်တဲ့စိတ်တယ်လေကျောခန္ဓာကိုယ်လေးကဝင်းထိန်ပြီးဖြူပွေလှပါညနာတွေကငြင်းကြမ်းနေဘာမှမလို့ချင်းဘူးဘာမှမလို့ချင်းဘူးမနေ့မိုးလေးကနေမိုးချုပ်မှာလိုချင်စရာဘာမှမရှိဘူးတမစီတို့အမုန်းတရားတွေဘာမှမရှိတော့ကိုတို့ဒါမရှိဘူးလေမင်းတို့ငါတို့ကြည့်လိုက်ပေါ့ငါတို့မျက်နှာမှာဘာလဲလောဘအရေးတွေတွေ့ရလားဒေါသအရေးတွေတွေ့ရလားပူကြောင်းနေဝင်လာတယ်ဘယ်လူများအပူတွေပေးလိုက်တယ်လေတမစီကြောင်းနေဝင်လာတယ်အေးအေးနဲ့ပြန်ပါတယ်ဘာမှပူလာတယ်ပူလာ။အေးနေ။ဟုတ်ပြီနော်။ဘာလောဘမရှိဘူးလေ။လောဘငြိမ်းချောင်းဒေါသငြိမ်းချောင်းမောဟငြိမ်းချောင်းကြောင်းနဲ့ရောက်လာတဲ့သူကိုမြည်သည့်တကားတကားမှမဖုံးဆက်ပြီးဘာလို့ရှင်ပါလေ။ဟိုတစ်ချိန်တစ်ခါမှမပြောခဲ့ဘူးပါ။ငြိမ်းချမ်းတယ်။ကိုလည်းငြိမ်းချမ်းတယ်။ဆရာအလောင်းတော်ကဖျားဖြစ်သေးဘူးငြိမ်းချမ်းတယ်သူမျက်နှာလေးကငြိမ်းချမ်းနေတယ်ဟဲ့သမီးရဲ့ငင်းရန်ကျော်ရဲ့ဇနီးရဲ့ငင်းချမ်းနေတယ်အဲ့ဒါတွေလှမ်းကြည့်လို့မိမသားကသိတယ်လေကိတာဂေါရမီယာကိတာဆိုတာကိုလုံးကဘောပါပါလေးပေါ့ဂေါရမီလို့နာမည်ကလည်းသူ့နာမည်လေးကကိုလုံးကဘောတွေလှကိတာဂေါရမီလှမ်းကြည့်လိုက်တော့ဟဲ့ဒီယောက်ျားမျက်နှာလေးကငင်းချမ်းလိုက်တာတော့တဲ့အဲ့ဒီယောက်ျားရဲ့မိမများဖြစ်ရရင်အဲ့ဒီယောက်ျားရဲ့အမေများဖြစ်ရရင်အဲ့ဒီယောက်ျားရဲ့အဖေများဖြစ်ရင်သိငင်းချမ်းမှာတချင်းလေးတူဆိုလိုက်နေဗုဒ္ဓနုနသနာရီနေဗုဒ္ဓနုနသမာဒနေဗုတောနုနသောပိတာအိရိတော်ယံပတိသူကဗျာတချင်းလေးတို့ဆိုပြီးတော့ပန်းလေးတွေချဲ့ချာဒီယောက်ျားရဲ့မျက်နှာလေးကအေးငြိမ့်လိုက်တာနေဗုတောနေဗုတာအဲ့ဒီယောက်ျားရဲ့မိန်းမချစ်စနည်းဖြစ်ရင်ငြိမ့်ချမ်းပဲအဲ့ဒီယောက်ျားရဲ့အမေဖြစ်ရင်ငြိမ့်ချမ်းပဲအဲ့ဒီယောက်ျားရဲ့အဖေဖြစ်ရင်ငြိမ့်ချမ်းပဲပန်းလေးချဲ့ချာဟဲ့ဘောဆန်ကြားလိုက်နေဗုဒ္ဓ this is နေဗုဒ္ဓ from first this is the first time to hear me သူပြောင်းချဘူးလားအစတိတ်လာတဲ့စကလုံးနဲ့နေဗုဒ္ဓနိုင်ငံလုံးနဲ့နေဗုဒ္ဓနေဝတ္တအဲ့ဒါစကလုံးကြီးချမ်းကြားလာမယ်ခန္ဓာကိုယ်မှာမြတ်စွာဘုရားအလုံးရဲ့လေဘေးမှာရှိတဲ့ယရနာပလဲယရနာယူသွားတော့သွားပေးလိုက်စမ်းပေါ့ဆရာစားပေးတာကောင်မလေးကသူ့ကိုကြိုက်လို့ပေးတယ်ထင်တယ်ဘုရားဆရာစားပေးလိုက်ဟဲ့သိတ်သက်သာငါ့ကိုကြိုက်လို့မဟုတ်ဘူးဆရာစားပေးလိုက်ဒီကနေ့အဲ့ဒီနေဗုဒ္ဓကိုရှာမယ်ဒီနေ့ပဲဒီနေ့ပဲ just moment ခုချက်ချင်းပဲ immediately မတော့မဆိုင်ဘူးသူတို့ကလေနေရှင်ကြီးမရွှေဘူး no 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 ဒီနေ့ပဲချက်ချင်းလုံးမဟောဆန်ဟဲ့ hesitate မတော့ဆိုင်နဲ့မင်းကနကမင်းကိုပြင်တော့ကွာအဲ့ဒီအချိန်မှာလေချစ်သနာစရာလေးသနာစရာရောက်လာလေချစ်စရာလေးဖះဦးလေခင်ဗျားတို့ကဆရာတော်တိတ်ထဲမှာပြောပါတယ်ဆရာတော်နေတဲ့ဆရာတော်သူရေသနာကြံကြီးရေးရတာဖြစ်ချင်းကြောင့်ပင်လဲပင်မှန်းပါတယ်ဆရာတော်လက်တီလေးဘာလို့မနိုင်တော့ဆင်ကောင်းခွေးမချင်နေဆိုဆရာတော်လှုပ်လိုက်တဲ့အကြီးအကြီးအဲ့ဒီအကြီးကိုပေးတဲ့ဆွဲသုံးကျန်းဆိုတာစုရေးတာပါဘယ်နိုင်ငံဖြစ်ဖြစ် Excelvidia တယောက်တည်းရေးတာကဘာမှမရှိဘူးဆွဲသုံးကျန်းဆိုတာလူတွေ50တရာရေးရတယောက်တည်းလို့တော့မနိုင်တော့ဒါနဝကမာလေးသိန်း2000လောက်လှူတာတော့အခုနေအဲ့သိန်း2000ကိုတခါကြီးကပုံလို့ကြီးကားဝယ်ပစင်ပြန်ပေးလိုက်မှာသူဆရာတော့ဓာတ်ပုံလေးပေါ့ဓာတ်ပုံလေးကိုဓာတ်ပုံလေးကိုဆရာတော်ကမှတ်တမ်း
တပ်ပုံမျိုးမှတ်တမ်းဆရာရေးနေစာကျမ်းကတော့ပြီးသွားပြီတတွဲပဲရှိသေးတယ်မြို့ပေါင်း290ရှိသေးတယ်နှစ်မြို့ပဲရေးရသေးတယ်သုံးနှစ်ရှိသွားပြီမြို့290ရေးမှာဟိုကရအဲကပိလဝတ်နဲ့ကရနှစ်မြို့ပဲရေးရသေးတယ်စာမျက်နှာ800ရှိသွားပြီနှစ်မြို့ပဲရှိသေးတယ်အဲ့ဒီမြို့290လောက်ရှိမှာဘုရားကြွခဲ့တယ်ရတယ်အဲ့တော့အဲ့ဆွဲဆုံးကျမ်းကိုနိုင်တော့မနိုင်တော့စောက်တီးကတော့ပြည့်ပြည့်စုံစုံရှိပြီမရေးမလို့ခါညာ17နဲ့တော့ထားပြီထားလို့ပြန်မှန်းတာပေါ့ဆိုတော့ဒီဓာတ်ပုံတွေအဲ့ဓာတ်ပုံတွေအကုန်လုံးတွေကလုံးဝ2ပေါင်း1600 2ပေါင်း2000လောက်ကပုံတွေသူတို့ဘာကိုရည်ရွယ်သွားတာလဲမနေ့ကမှမနေ့ကမှနော်မနေ့ကမှသမီးပြတယ်နော်ဒီကဒီကငါကမင်းတို့ပြလို့ဆင်းလို့ကွာ။ကျွတ်ထားလိုက်တာငါသမီးတို့လာဆင်းလေးပြ။ရောက်လာရောက်လာလေ။ဆင်းလေးချထားတာ။ကျွတ်တော့ဟုတ်တယ်။ဟုတ်စရာပြရ။ဒီမှာ။မနေ့ကကြည့်ကြဒီမှာကြည့်တာကြီးအိုက်ထောင်ပြကြကျင်းသင်္ကန်းဆုံးလေးကိုကင်ပြီးတော့ဒါလုံးက2ပေါင်း2000နဲ့200ကတက်ပုံနော်လုံးက2ပေါင်း2000ကျော်ကြည့်ကြရအောင်လားရအောင်လားအမွေတောင်းအဲ့တော့ပြောလို့တဲ့သဘောအထက်ကရာတီကာတွေထဲမှာရေးရတဲ့ဟာတွေပြီးထွင်ပြီးရေးတာမဟုတ်ဘူးဒီလိုမျိုး rocket တွေတစ်ချိန်ရရင်ဗုဒ္ဓဘာသာကိုဖျက်ဆီးတဲ့သူတွေရောက်လာမှဆိုလို့အဲ့လိုဖြစ်လာမှဆိုလို့ရိုးရိုးပကြီးတွေမဆွဲတော့ဘဲနဲ့ဘာသာကြားတွေဖြစ်စီမှဆိုတော့အဲ့ဒီအာဖဂန်နစ္စတန်တို့ပါကစ္စတန်တို့မှာ rocket လို့ခေါ်တဲ့ကြောက်တောင်ကြီးတို့ထွင်လာတယ်တွေ့လားသင်္ကန်းလေးကိုင်းလို့ရောက်လာရောက်လာမကြီးလှမ်းပြသူ့မရဒါနှစ်ပုံရှိပါတယ်ဒီမှာလည်းတစ်ပုံဒီတစ်ပုံကသိပ်မကောင်းဒီတစ်ပုံကျတော့ဒီတစ်ပုံကသိပ်မကောင်းတို့မှာရောက်သူစပင်းဖားရချလို့မကြီးတန်းပေါ့အေးဒီ200ကပုံအောက်မှာစရတော်ရရလေးသူ့သားလေးကိုဟိုပုံကတော့ပိုလှတယ်တွေ့လားသင်္ကန်းစာလေးကိုဆွဲထားတာရပြီနော်ခုနပုံတွေ့လားတန်ရန်စာလေးကိုဆွဲထားတာအဲမနေ့ကမှရှာတွေ့တာစောင်းတွေကအများကြီးဆိုတော့မနေ့ကမှရှာတွေ့သူစောင်းနေမှတော့ပြန်ဆက်လိုက်အောင်မယ်စောင်းတော့ပြန်လိုက်အောင်မယ်ချက်ချင်းတမိတူကိုဆွဲထုတ်ထားရတယ်နော်စောင်းတွေလည်းဆရာတော်ကြီးမှာ2800လောက်ဆိုတော့အချို့ຢာတွေလည်းသိမမှတ်မိပေါ့ပြန်တော့သူ့အဲ့ဒါတွေအခရာစင်ထားတယ်အဲပုပ်ကိုဆိုစာရေးတွေစာရေးစရာဆိုစာရေးစရာတွေစင်ထားလိုက်တယ်တစ်ချိန်ငါတည်သွားခင်တော့မှဒီကကျမ်းပြီးသွားလို့ငါပြင်းမပြီးခင်တည်သွားရင်ဘယ်ဟာတွေကိုဘလို့ကြည့်ပါဆိုပြီးအကုန်လုံးအဲ့ဒါညှို့ထားခဲ့လိုက်စာမျက်နှာနံပါတ်နဲ့ဘယ်နေရာကနေဘလောက်ကိုကြည့်ဘလို့အကြောင်းအရာပါတယ်လို့အဲ့လို detail တွေအကုန်လုံးစောင်းမှာပါတယ်။မဟုတ်တော့ညွှန်ကြိုကြီးရဲ့စာအုပ်အဲ့စာအုပ်ဆိုရင်စာအုပ်လို့မညွှန်မနဲ့စာမျက်နှာဘလောက်ကနေဘလောက်ကိုကြည့်ဘလို့ရေးထားတယ်ဘလို့အကြောင်းပါတယ်အဲ့လိုလုပ်ထားတာအဲ့တော့ပင်မန်းတယ်စာမျက်နှာနံပါတ်အဲ့လိုပါတယ်။နောက်ဆုံးအဲ့မှတ်ချက်လေးတွေကိုနောက်ဆုံးကိုမရှိလို့တည်သွားခဲ့တော့နောက်လူဆက်လုပ်လို့ရအောင် list တွေအကုန်ပေးထားခဲ့မျိုးတွေရဲ့ list တွေအဲ့ဒီမှာနောက်ကစာမျက်နှာနံပါတ်နဲ့ပါဠိတော်တက္ကရာတိကဘယ်ဟုတ်ဘယ်ဟုတ်မှာအကုန်လည်းညွှန်ထားခဲ့လိုက်သေးတယ်။အဲ့လိုလို့နည်းနည်းပင်မန်းတယ်။အခုရောက်လာတယ်။မွေးလိုက်ပြီ။ရောက်လာတယ်မွေးလိုက်တဲ့အခါကျတော့သူ့အဖေဖြစ်တဲ့ခုနတုရဏမင်းကြီးကဟဲ့ဟောမောင်ဆန်းရောက်လာမွေးတဲ့တဲ့င်းကိုငါသားတော်လေးကိုသွားပြောတဲ့အခါမှာသားတော်ရဲ့မျက်နှာဘလူနေလေတဲ့။ဇာတသက်ကိုဥရိယပတ္တမင်းသားလေးမွေးတယ်ပြောတော့ဇာတသက်ကလူမိုက်မချစ်တတ်ဘူးသူ့ဖေတော်သူတတ်တဲ့ပုဂ္ဂိုလ်ဒါသူ့သားလေးဒါအရှင်မင်းကြီးရဲ့သားလေးကိုပြောတဲ့ခါမှာတကူလုံးဖိတ်မိတုံတော့အတ္တိမိန်ဆန်အိုက်ဆာအထာသည်ယိုးရင်းချင်းစီကိုထိပြီးအမလီချစ်လိုက်တာဆိုပြီးတော့မှသူ့ဖလန့်ချစ်လိုက်တယ်တော့မှမေတော်ဖရားရဲ့စကားတခုလုံးမေးစမ်းမဲ့ကျွန်ုပ်ဤမွေးသဘာကင်သည်မြတ်တာသဘောချစ်ပါသလိုလက်ခါပြောခါကမေးခြင်းသည်သူတော်မှအဇတရက်လိုပုဂ္ဂိုလ်တော်မှသူ့သားလေးမွေးလိုက်တော်မှဖေကိုချစ်တဲ့သွားပြီးတော့ငါဖခင်ကခုရင်ထောင်သွင်းခြင်းညာလွတ်စေဆိုတော်မှဖေကသေသွားပြီးပြီးသွားတယ်အနောင်တော်ကသူတော်ကောင်းလေချစ်တတ်တာဗောဟဲ့သမီးရဲ့ငယ်မရဲ့ချစ်တတ်တာဗောမောင်ဆန်းမနာပါဗျာအလောင်းမင်းသိတဲ့တဲ့ဗျာရွှေနန်းနဲ့ဆိုပန်းစင်တော်မူပါဗျာခမီးတော်ကြီးရဲ့တောင်းလာပါဗျာအခုပြန်အက်ကမေးသည်တောင်ညာဆန်ဒေဝီထွတ်တာရတော်ရရမှတ်ဖျားမှာသားတော်ရောက်တာလေးဖွာပါတယ်ဖျားလို့ကလေးလေးထိုးသတင်းလေးပေးစာရင်းလေးပေးတာပြောပါမလေးဟောဆန်ကောင်းငင်မော့ကြည့်တယ်ဝါဆိုလာပြည်နေလမင်းကြီးရဲ့ထိန်နေသားနေလာပြည်ညာကြီးကောင်းငင်မော့ကြည့်တယ်ကောင်းငင်မော့ကြည့်လမင်းကြီးရဲ့ထိန်နေသားနေတာမောင်ဆန်ရဲ့တို့အချံပြက်ခပြေကန်ဒီမှာ
ရာဟုလာတာလေးမွေးတော့လာပြညကိုရာဟုငဖို့ဖမ်းတယ်လို့ဖြစ်ပါပါကောလို့ပြောလိုက်တော့ကိုကောမြတ်ကောမျက်နှာမရဘူးလေဆုလက်တော်မရခင်ဗျားတို့သားသမီးမွေးတယ်ခင်ဗျားတို့ကျင်းတတ်တယ်လေအကိုကိုတာလေးတော့တာတာရှိတယ်ဒီလားရှိလားဘာဘာမွေးတာအမအဲ့ဒီတာလေးမွေးတယ်ဆိုတော့ तू ကလေဟဲ့ပေါ်မှာတာမွေးရမလားဆိုတော့နှင်းရိုက်လာမြေပျော်တာလေမင်းဒီကလေးလေးမွေးတယ်မဟဲ့မရှိမြင်တာလေးတူတယ်တော့အမလေးအသဘောတွေကြားအလောင်းတော်သဘောမကြဘူးမကြဘူးဆိုတာဘာလို့လဲမချစ်လို့မဟုတ်ဘူးမချစ်လို့တော့မဟုတ်ဘူးလောကကြီးတလောကကိုကယ်မဲ့ဥစ္စာအနောက်ချက်ဖြစ်မှာဆိုလို့အဲ့တော့မှဟဲ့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 သောရဏမင်းကြီးကငါသားတော့မင်းသိတာဘာမိတ်လည်လဲဆိုတော့မှန်လားပါဗျာမြက်ခွက်မျက်နှာလည်းမตาမယာနဲ့မောင်စံရဲ့ငါတို့ရဲ့ဘာကိစ္စမှတော့မသိဘူးတို့ရဲ့အလိုပြည့်ကန်ဒီမှာဒီသားကအနောက်ချက်အတားစီယာဟုဖမ်းလိုက်တယ်လို့ပဲလို့ပြောတယ်ဟောအဲ့ငါသားလေးကိုယာဟုလာယာဟုကလမ်းကပုတ်ဖမ်းတာယာဟုလာဆိုတာကဖမ်းတာယာဟုလာလို့ခေါ်စေသတည်းဆိုတော့တာယာဟုလာတဲ့ခေတ်ဆိုတော့ဟေးအခြေအနေမကောင်းဘူးအဲ့လို့ဆိုရင်တော့အရင်တထောင်ကို3000တကားတစ်ထက်က3တက်ကိုသိချာဆောက်သူသာတော်ထွက်တော့မယ်ဘာလဲလဲသူသာတော်ထွက်တော့မယ်မောင်စံချစ်ဖို့ကောင်းတယ်နော်အုံမာရီသီတန်ကတ်တော်ရတဲ့ဖះလုံးတကားဖွင့်လိုက်လို့ရေကူးမဆရာတော်ကဒီဒီဒီနေရာလေးကနေတောထွက်တော့ပါတကားတွန်းဖွင့်လိုက်ရင်တကားကြီးကောင်းထိမှာတကမာကြီးရဲ့ဟုတ်တယ်လေတကားတွန်းလိုက်ရင်ဘုသူကောင်းထိမှာလေမောင်ဆက်ကောင်းထိမှာအဲ့ဒီနောက်ခေါင်းလေးထားပြီးအဲ့လိုပြောတာအမေသေချာစနစ်ကြတယ်ဗျာဟိုဘိုးကရှောင်ပေးလာသွားတိုင်လာဟေးမောင်ဆန်ကလေမင်းသခင်တောထွက်ရင်တကားတွန်းလိုက်ရင်မင်းလာထိရင်အချက်လာပေးလို့ပြောတာအချက်ပေးလာလိုက်သွားလာလိုက်သွားတယ်ချစ်ဖို့ကောင်းတယ်နော်ဒါကြောင့်မလို့အဲ့လိုကျေးဇူးရှိတာဖြစ်ခြင်းကြောင့်နောင်ဖုံးယူလာတဲ့ခါမှာမောင်ဆန်ကတပည့်တော်ဖခင်တပည့်တော်လာမဆုံးမနဲ့ပြောတဲ့ခါမှာမောင်ဆန်ကိုပြစ်မတင်ပါနဲ့ခွန့်ထုတ်လိုက်ပါကျေးဇူးရှိတယ်လေသူသွားတိုင်ရမှာတကယ်တမ်းကဆိုတော့ကပိလဝတိဒီမိုကရက်တစ်ကန်ထရီဒီမိုကရေစီနိုင်ငံဖြစ်လို့ရာသကြိုးဆိုသေတာပေါ့သေတယ်လေဘင်းအာနာဖီဆန်တာလေဒီမိုကရက်တစ်နိုင်ငံလေမန္လာတိုင်းတက္ကတိုင်းဟုတ်ဗျာခုနပြောဝိရိယတိုင်းဝစီတိုင်းဒီမိုကရက်တစ်ကန်ထရီတွေရီပပ်ဘလစ်ကန်ထရီတွေဆရာတော့မနာခီစင်ရှိတဲ့ရာသဂျူတို့ကတစ်ချက်လို့အမိတ်သေတယ်ဒီကဘုရားဒီမိုကရေစီနိုင်ငံမှာသွားမွေးတာသေတယ်လေဘုရင်မိတ်ဘုရင်မိတ်ကိုနားမထောင်တဲ့ပုဂ္ဂိုလ်လေးမောင်စံရဲ့သေတယ်ပြေးလောက်တယ်နော်ဒါပေမဲ့ရီပပ်ဘလစ်ကန်ထရီဘုရားကတိုင်းကြီး16တိုင်းမှာမန္လာတိုင်းတို့ဝစီတိုင်းတို့ဝိရိယတိုင်းတို့ပင်ဆာလတိုင်းတို့ကုရုတိုင်းတို့ဒီမှာတက္ကဒီမိုကရက်တစ်ရီပပ်ဘလစ်ကင်းဒမ်စ်မိုနာကီကင်းဒမ်စ်ဒီမိုကရေစီရဲ့အစောဆုံးဒီမိုကရေစီနိုင်ငံတော်များဝစီတိုင်းတက္ကတိုင်းမန္လာတိုင်းဝိရိယတိုင်းတို့တည်းအဲ့လိုတိုင်းလေးအဲ့လိုတိုင်းလို့ကသက်တတ်သွားတာမောင်စံအဲ့တော့မပြောဘူးလေတော့နန်းနေမှာသူ၄ပါးရေသူသူနာသူသည်မြင်းမြင်းလင်းဆွဲစိတ်တံဝေသူသူနှွေကြီးလေးပါတွေ့သွားပြီဆွဲစိတ်တံပြတော့အဲ့ဒီထဲမှာလူတိုင်းရမြေချာရှိနေဝင်ပဲမင်းအကြိုင်းမနေကြတော့ဘူးပြင်းသားနေနန်းနေမှာပင်ဦးလေးလေးပြောမရှင်မပြောဘူးနန်းနေမပြောလို့မောင်စံကိုနိုးချက်ချင်းတိုင်မင်းနဲ့မောင်စံကိုယ်တော့ကနေ့ကနမြကချက်ချင်းတိုင်မယ်လားသူကဖျက်မောင်စံထားတာအကောင်ရမှာမပြောလို့ချက်ချင်းကောင်းတယ်ပေါ့လားမောင်စံကိုယ်တော့ကနေ့ကနမြကယိုးစင်ချက်ချင်းတော့လားတနာစရာလေးဆရာတို့ပါကနာလေးသိပြီးချက်ဖို့ကောင်းတယ်ဒီရပါလားအဲ့တော့မှမောင်စံနဲ့အကောင်ရမှာမောင်စံကိုခေါ်ရမှာရတော်ရအခန်းကိုသွားတာသူချက်တယ်ခင်ဗျချက်တယ်ခင်ဗျတကမောက်မချစ်လို့မဟုတ်ဘူးကြာကြီးလေးလိုက်တော့ဟိုမှာခုနမှမွေးတဲ့ကလေးလေးကတစ်ဖက်ကိုနှိုးလေးကိုတစ်ဖက်ကိုခိုင်းတစ်ဖက်နှိုးသေးလေးစုပ်ပြီးတော့နေတော့လက်ကလေးဖဲ့ပြီးတော့ကုန်းနှင်းနေတာပြဿနာတက်သွားမယ်လက်ဖဲ့လိုက်နှိုးသွားမှာဆိုလို့ရှင်မရရှင်မရရသောမေခင်ရွှေစင်ဤရဲ့ကြာရင်သိဝဲရရှင်မရငိုတော့နေရညှိထားတဲ့မောင်စံရဲတဲ့ငါလေးတဲ့မေရသောနဲ့သားလေးကိုခဏလောက်ကြည့်မှုပဲသနာစရီဖဲ့ရဘလို့ချက်ဖို့ကောင်းအကြာကြီးမပေးဘူးတော့အကြာကြီးပေးရင်နှိုးသွားရင်ပြဿနာတက်သွားမယ်ခဏလေးပါကွာကစနက်ချော်လေတကယ်စနက်စီအမလေးတကယ်လေးရတဲ့ရိုက်ချက်တွေအကြာကြီးမပေးဘူးတော့ဒီပါကွာကျင်းဘင်းဘင်းသားဒီပါကွာကြာကြီးလေးကိုလှက်ပြီးတော့ရှေ့တိုးလိုက်တော့ရှင်မရဂရိတရမယ်လေမင်းမသစ္စာလူမဂရိသစ္စာရှိရမယ်ရှေ့တိုးမှဖန်ဆွဲထားတယ်အဲ့ဒီတော့ကနန်းလိုက်ရင်လေဒီနေ့ရဟန်းခံွယ်မရှိတော့ဘူးရာဟုလာပြီးသွားပြီပွဲရ
အဲ့ဒီမှာရာဟုလာလေးကိုလက်ကလေးကိုဖယ်ပြီးတော့သူ့သားလေးကိုနမ်းမဲ့အလုပ်ပါရှင်မြ wait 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 don't do that မပေးဘူးပေးမလို့ဘုံမဆန်းကျေးဇူးကြည့်တယ်သူ့လေးဘုရုစင်လေးအလောင်းတော်ချစ်တဲ့ဇောနဲ့သူ့သားလေးကိုလက်ကလေးဖယ်ပြီးတော့နမ်းမလို့အလုပ်မှာမောင်ဆန်း wait don't do that ဒါလို့ပေးမလို့ဘူးနောက်ပြန်ဆော့တယ်အေးပါကွာနောက်ခုနှစ်နှစ်ကြာရင်သူတို့အလွမ်းတွေပြည်စီရပါလိမ့်မယ်သနာစရာတိတ်လုံးမကောသမီးတွေကဟောနေတဲ့ပုံစံကိုမကြည့်ပဲနဲ့ဒီနာပိသက်တွေကဆရာတော်ကိုမကြည့်တော့ဘူးနဲ့ဒါကြီးကကြာကြီးခန်းကြီးဟာတယ်လေအိတ်ခန်းကြီးမီးလေးကလည်း damn light မလင်းတလင်းလေးဟောမီးမီးလေးကလည်းအဲ့လိုလေးဥပမာရေတော်တွေကခုနကခလေးမွေးလို့မောပြီးမောပန်ပြီးအိတ်နေတယ်ရှင်သားတစ်ခုကလည်းလှန်လို့ရာဟုလာတစ်ဖက်ကိုခိုင်းတစ်ဖက်ကိုစို့နေတယ်လီလေးတိုက်ပြီးတော့ကြာကြီးလေးကဖလက်ဖလက်ဖလက်နဲ့အဲ့လိုကြည့်လိုက်သမီးတွေကမကြည့်နဲ့အဲ့ဒီအချိန်မှာမောင်ဆန်နဲ့တိုက်တတ်တယ်မင်းသားအဝမှာကန္တကမြင်းနဲ့ဆင်းလာဒီရတဲ့ဆရာတိုက်တတ်ပုံနဲ့ရှာထားပါပြီ။သူသိကြိုက်တယ်။ဒီအခမ်းအနားကိုတောထွက်တဲ့အခမ်းကိုသေသေးချာချာကြောက်သားတွေမှာထုတ်ထားတယ်။ပါကစ္စတန်အနောက်ထပ်3000လောက်ရှိသေးတယ်။ဆရာတော်ရှီမှာထောင်ချီရှိပါတယ်။အခုတော့ကတာလီဘန်တွေလည်းသိမ်းထားတာဖြစ်ရော။နောက်ထပ်3000လောက်ရှိတယ်။သူတွေကလည်းမလုံနိုင်။ဆရာတော်အဲ့ရကြီးကြီးပြီးပေးဝယ်တာ။ဒေါ်လာ5000ဘူးလောက်ပြီးကြီးကြီးဒီစာအုပ်တုတ်တယ်ဒီစာအုပ်ကိုဆရာတော်လှူတယ်။တပြားမှမယူဘူး။ခက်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 ရေးထားတဲ့ကို့အမှုပြေတာဆံမရောအလကားပေးတဲ့တစားတွေစောက်တွေအလကားပေးလိုက်တော့မင်းတို့ပေးတာအလကားပေးရနော်မရောဆိုတော့အဲ့ဒီ rocket မှာသတိချာမောင်စံတော်တော်တဲ့အကောင်သတိချာချာကိုအဲ့ဒါလေးတွေကိုအုတ်ခွက်ပြရတဲ့ botic လို့ခေါ်တယ်အုတ်ခွက်ပြရတဲ့ထည့်ပြီးတော့အဲ့လိုတွေလောက်တာရှေ့ကဘုရားပါသာဆိုတော့မောင်စံကဏ္ဍကမြင်းနဲ့အဝမှာမောင်စံကိုနိုးသူ့တိုင်မင်းကဏ္ဍကနမင်းခါယိုးစင်ရသောမေခင်ရွှေစင်းသူကြရင်ရှင်မရရှင်မရမကြမကြမြင်မြင်သွားမှာရှင်မရရသောမေခင်ရွှေစင်းဤရတော့ဆရာရွှေလိုက်အောင်ကကြာရင်သိပွဲရိပ်မိမယ်ထွက်တော်မူနန်းကခေါ်သူထွက်သွားလက်ကြည့်လက်ကြည့်တရားစရာလေးဒီရာဟုလာလေးကိုထားခဲ့ရတယ်ချစ်တယ်ရာဟုလာတဲ့သတ်ပညာဉာဏ်ကိုချစ်လို့ထွက်ခဲ့ရအလဲထတ်တော့ရအလဲထတ်တော့ရအဲ့တော့မှတော့ထွက်ပြီးသွားပြီ။ကဖျားဖြစ်လိုက်တော့ကြော်လိုက်တော့ပါနော်။ဖျားဖြစ်သွား။ဖျားဖြစ်ပြီးတော့ကပလူရွှေနှန်းကိုကြွာလာ။ဒီမိမချစ်တဘော။သူ့ယောက်ျားကိုတွေ့ပြီးကြည့်ပြီးအမလေး။ဟာဒါလူတွေမသိလူတွေမသိအောင်ကြည့်လိုက်တာ။ကြည့်ပြီးဘယ်ထားလိုက်မလို့။ဆရာတော်ပြောပြီးတော့တတ်တာဝသိနာ။ရက်လာတွက်စရင်ခုနှစ်တို့ကာလပတ်လုံး။ဟောငါတသိချင်းနဲ့ကဘာသိပါရင်ဖြစ်ခဲ့တဲ့ပုံကိုလေးချစ်တဘော။ကြည့်ပြီးပြီးတော့သူ့သားလေးကိုခေါ်လိုက်တယ်ရာဟုလား။အဲ့တော့မောင်လာခဲ့စမ်းခုကလေးလေးကဖေးဆိုရမမြင်ဘူးအဲ့ဒါမင်းပြေလို့ပြောအောင်သူတွေ့ဦးတာကစီးပုံလေးနဲ့ဆလွဲလေးနဲ့မင်းရင်မင်းတော့ကရုံးကြီးနဲ့သင်္ကန်းနဲ့တပိတ်ကြီးနဲ့ဒီကလေးပဲသိမယ်တော့သင်္ကန်းသွားဆွဲလိုက်တာဗောလွယ်လွယ်လေးပဲအမွေတောင်းတာဗောအဲ့တော့မှချက်သားရောက်လာအမေလေးခုနှစ်နှစ်တိတိအဲဒေဝရပြီမာလေးကော့ကပ်ပလွေပြီမာသုရဏမင်းနဲ့မေရောမာယာတို့ရဲ့သားသိတတ်တာဆိုတာရှိတယ်သားရဲ့ပုံပြောခဲ့တာလေအဲ့တော့တားရခမီးတော့တိတ်တတ်တာမဟုတ်ဘူးလားမဟုတ်ဘူးပုံမြင်နေရတိတ်တတ်တာပြောခဲ့ပြီးသားအဲ့ဒီတိတ်တတ်တာမင်းသား16နှစ်အရွယ်မှာလေဒေဝရဘီမသုဘဗုဒ္ဓမင်းဗတ္တကင်စနာရတောရယာဆိုတာလည်းရှိတယ်တားရရတောရယာဆိုတာမေဖရာရဲ့နာမည်လေမဟုတ်ဘူးပုံမြင်နေရမေဖရတောရယာကိုပြောတာမေတော့ပြောတာမဟုတ်ဘူးသူတို့နှစ်ယောက်ကလေတဏီတဲ့မွေးတော့အလွန်ချစ်ပြီးတော့မင်္ဂလာဆောင်ရတဲ့73နှစ်တိတိနေပြီး29နှစ်မှာတားလေးရာဟုလာဆိုတာကိုမွေးတယ်ရာဟုလာဆိုတာတားအမိလေးမေမေမဟုတ်ပုံမြင်နေရရာဟုလာကိုပြောတာသူဘယ်နှစ်နှစ်လောက်ပြောခဲ့လဲခုနှစ်နှစ်မေဖုရားကလည်းနောက်တည့်ရက်လာလဲပါတယ်လေဒီဇက်လန်ပဲနောက်တည့်ရက်လာမေရောဖုရားရဲ့ပုံမြင်ရတယ်ထက်နေပြီဗျာဆိုအိတ်ပြောတားတော့အိတ်ချင်ပြီဆိုရင်တားတော့မအိတ်တော့တားလေးအိတ်သွားတယ်အဲ့တော့မှသူ့တားလေးကိုခေါ်ပြီးတော့တားတော့မမေရောလေငိုတော့မယ်လေမေဖုရားကမင်းကိုမင်းဖေဘသူလဲလို့မေးတဲ့အခါမှာမဖြေခဲ့ရော့ဟာမှကြည့်လိုက်တန်ငါ2000နဲ့ချန်ရံပြီးတော့အေးသာအေးသောတာယာနက္ခကျေတာရနက္ခကျေပြတ်တို့ဝင်းပတ်လျှင်ရှင်ပုံနေသူစံပမာဟဲ့ဒီတန်ခါ2000ချင်းရင်မီကြွသွားတဲ့ရှေ့ရပုဂ္ဂိုလ်ကြီးကမင်းရဲ့အဖေတဝသင်သားတော်ရဲ့ပြိတာအဖာဆိုကလေးလေးကဟင်ကရုံနဲ့သပိတ်ကြီးမအခွက်မမဲကြီးနဲ့သင်ငန်းနဲ့ငါအဖေ who are you တော့ဘယ်သူလဲသူမသိဘူးလေကလေးလေးကသူလက်ညှိုးထိုးပြခဲ့ပြီပြခဲ့ပြီအဲ့ဒီကလေးကိုပြခဲ့ပြီပြခဲ့ပြီးတော့မှမ
မနာပါဗျာမနာပါဗျာတားတော်ဖရားကလေအရှင်ဖရားရဲ့အချက်ဒီခွဲတယ်ဗျာဆွမ်းခံကြွားတယ်ဗျာမလောင်းလမ်းမှာတောင်းစားတယ်တောင်းစားလို့တယ်ဆိုတော့ကိုရိုနာမင်းကြီးကတားတော်ဖရားဘလို့ဖြစ်ရတာတို့ဒီတန်ငါ2000လောက်ကိုကျွေးနိုင်တယ်ဖနဲ့မိတော်ကြီးတားတော်ကသက်ကြမြင်းမင်းမျိုးလေအာရိစ္ဆဝန္တလေလီပြည်သူတွေရှိမှဘယင်ကပြည်သူတွေရှိမှမတောင်းရဘူးအော်မလေးဟဲ့အလူကန်စားတော့ဘရင်သားဖြစ်ရင်ပြည်သူတွေရှိရမယူပါဘူးလေတဲ့ This is democratic theory ပြည်သူတွေရှိရဖက်နဲ့သွားတောင်းတာလေတဲ့မတောင်းရဘူးပြည်သူတွေပေးတာပဲယူရမယ်ဒါတောင်းရရောက်တယ်တက်ကြဝန်သားတွေအစင်လာနဲ့ဆန့်ကျင်တယ်သမီးတော်မင်းကြီးကျွန်ုပ်ကသာဂွေမင်းသားတက်ကြမင်းသားဗုဒ္ဓကျွန်ုပ်ကဗုဒ္ဓတဲ့ဗုဒ္ဓသည်ဗုဒ္ဓဝန်သားကိုပဲလက်ရပါလိမ့်မယ်ဟုတ်တယ်သူရဲ့ဝန်သားဘာလဲသူ chronology ဘုရားသည်ဘုရားဝန်သားကိုပဲလိုက်ရပါလိမ့်မယ်တဲ့ရာဇဝန်သားကိုလိုက်ရမလို့ဘူးအော်ဟုတ်သားပဲဒီပင်ကရာအစပြတော့ဖယားရှင်တို့သည်ဆွန့်ပင့်မဲ့သူမရှိရင်ဆွန့်ခံစားပါတယ်ခမီးတို့မပင့်လို့ဆွန့်ခံစားတာအားကိုကြည့်ပြီးတော့အော်ဩရိတိနဗမစ္စရေဓမ္မစရိသူစရိတအရှင်မင်းကြီးဆွန့်ခံခြင်းဝတ်ကိုဖယားတော်မမေ့ရပါဘူးဖယားရင်ဖယားရင်ခြင်းသုံးပါတယ်ဆိုတော့အော်ငါသားကဟုတ်သားပဲသူကဖယားဖြစ်သွားပြီငါသားမှမဟုတ်တော့တာမင်းသားမှမဟုတ်တော့တာဆိုပြီးဖះကိုကြည်ယူသွားတဲ့တရားတရားလေးအဲ့ဒီတရားတရားလေးရှိတော့ PT လေးအဲ့ဒီ PT လေးကိုခွာပြီးတော့တန်ထူ PT ဒီအနိစ္စတော်ခရတ်တော်ကုံခန့်တတ်တယ်လို့လက္ခဏာကြီးတယ်ဖះကြီးသောတာပန်တည်သွားဒါပြင်မနေ့ကတပိတော့အိမ်ကိုတပိတော့နန်းတော်ဆွမ်းလာဆွမ်းလာကြွားပါဖះဆိုတော့မြတ်စွာဘုရားဆွမ်းလာကြွားရတော်တရားတွေ့ပြီးပြီသူ့ယောက်ျားကိုဟဲ့ချွေးမတော်ကိုခေါ်လိုက်စမ်းသူ့အရှင်သားကိုလာဖူးစမ်းဆိုတော့မိမရဲ့စိတ်ကောက်တတ်တယ်လေဒကာကြီးရဲ့ချော့ရမယ်မိမရဲ့အနံ့ယူရင်းလို့စိတ်ကောက်တယ်မိမသားဆိုတာပါတယ်လေစိတ်ကောက်တယ်ဖះလဲဖះလဲဖះပဲသူ့ယောက်ျားလေနုံနုံ तू ကပုရဇင်ကဖះဆိုစိတ်ကောက်မှာပဲအနံ့ယူရင်းလို့စိတ်ကောက်တယ်မိမလည်းဆိုအနံ့ယူရင်းလို့စိတ်ကောက်တာချော့ရတာပဲတို့ကျေးဇူးကိုသိရင်ဒီနန်းတော်တဲကိုပါတယ်လေနန်းနဲ့ရည်နန်းနဲ့မှာပင်ဦးလေဒီနန်းတော်တွေကသူထွက်သွားတာငါအဲ့ရတိုက်ခန်းနေရတယ်ငါ့ကိုဘာမှမပြောဘဲနဲ့ဒင်းထွက်သွားတာရှင်းရှင်းလေးသူမိမသားပဲရသောတွေကမိမသားပဲပုရုဇင်မလေးအရင်လေးရှိသေးတယ်အရင်ကအရင်စပယ်ပဲအောင်းလင်းရေးထားတယ်လေအရင်စပယ်ပန်းလေးအရင်စပယ်ပဲအရင်စပယ်ကအရင်လိုတွေးမှာပဲဟဲ့ခမီးသမီးတော်မောင်မင်းသခင်ဖေရောက်လာဖူးတွေ့လေးပြောတယ်သူမိဟဲ့ငါယေရှုကိုသိရင်တဲ့သူယေရှုတွေအများကြီးရှိတယ်ငါယေရှုကိုသိလို့ရှိရင်မင်းတို့ဖေရအခန်းလေးကိုရောက်မှာကြော့မယ်တဲ့အဲ့ဒီကိုတော့ဦးစရာဟိုတောက်ပေါင်းလို့ပြန်စမ်းလိုရပြီဘာလဲဖះကြွတယ်နော်ဘာလဲကြွတယ်ဟုတ်သူရတော်ရရစိတ်ကောင်းနေတာဒီခန်းလေးကိုကိုယ်တိုင်ကြွမှာဒီခန်းလေးကမပြောမစုံနဲ့လေအခုတို့ရဟန်းခံပြီဆိုရှင်မာတာပိတုအညုံအနုံညာတော်ကြီးအမေပေမရှိလို့ရှင်ဇနီးမယားနေပြီးတော့ခွင့်လေးပြုရခွင့်မတောင်းလေခွင့်မတောင်းမနဲ့ခင်ဗျထွက်သွားတာလေသူကိုယ်တိုင်ပြန်လာမှအဲ့ဒီခွင့်မတော်မနဲ့ခုနှစ်တာကာလပတ်လုံးကိုလွမ်းပြီးရင်မာပိုက်ပြီးတော့ငါစောင့်နေတဲ့ဂျေဇူးကြီးသိရင်လာခဲ့ပါဘုရားသွားလာသွားတယ်ရှင်သာရိပုတ္တရှင်မောကလန်ခေါ်ပြီးတော့ခြေတော်ကလေးဆင်းပေးလိုက်ခင်ဗျားတို့ခင်ဗျားနိုင်ငံတခိုးနိုင်ငံလေအဲ့လိုပြောတော့ခင်ဗျားတို့ကြိုက်ပါမလို့ဟာတယ်ပါနိုင်ငံလေခင်ဗျားလည်းခိုးတာအလိုတော်ပြည့်မှာအလိုတော်ပြည့်ပကံလိုတော်ပြည့်ဖရာရဲ့အိတ်ဓာတ်ပုံတော်သေးတာပါဗျာဆယ်တော့ဓာတ်ပုံကြီးရိုက်ထားလိုက်လို့အခုအဲ့ဒီဖရာမရှိတော့ပလင်မဲရှိတော့ခိုးကြီးနိုင်ငံကြီးရောင်းပလိုက်ပါတယ်လေတွေ့လားတော်သေးတာအဲ့ရကူနေစကားများတယ်လေဘယ်တော့မှဒီမှာဖရာမရှိဘူးတဲ့ငကိုတွေကပလင်ကြီးတယ်โอเคပြန်လာခဲ့မယ်လို့တော်သေးတာဓာတ်ပုံကြီးဖြတ်ဆိုရိုက်ရတာဓာတ်ပုံရိုက်ထားရတာဒီမှတ်တမ်းလေးကဖရာတည်းရှိတယ်တွေ့လားအခုဖရာမရှိဘူးပလင်မဲရှိတော့တယ်ကဘာမှာအလွန်ရှားတဲ့ခြေတော်လေးဆင်းထားတာလေခြေတော်လေးဆင်းထားတော့ရတော်တရားပါတယ်လေပါရပိတ်သေးဆိုပြီးသပင်နဲ့ပတ်ပြီးတော့မှဖះကိုကတော့တော့တကာကြီးကိုခမရတကမာကြီးကဆဲတော့ချစ်လုံးအကြီးလို့သပင်နဲ့ပတ်တော့မိမနဲ့ဖုံကြီးနဲ့မသိတော့ဆိုပြီးမိမပုံဖယ်လိုက်တော့ဖះထီထီလေးကြံတာအရင်တော့ကဒီနေရာမှာရတော်တရားပုံကြီးပါတယ်လေသပင်လေးနဲ့ပတ်ပြီးနိုင်ငံသားတိုင်းပြည်တွေမှာတော့အခုတည်းရှိပါတယ်မိမသပင်မြတ်စွာဘုရားရဲ့နဖူးသပင်တို့မဲ့ဥတိုက်ကငိုလိုက်ရပါတော့ဒီဖះဆိုတော့အဲ့ဒီပုံစံကိုကြည့်ပြီးတော့လုတ်ခဲ့နဖူးလေးနဲ့ခွားပေါ်မှာနဖူးနဲ့ထိပ်ပြီးသပင်နဲ့ပတ်ပြီးတော့ငိုတာအဲ့ဒါကြောင့်လေအဲ့ဒီပုံလေးလုတ်တာအဲ့တော့မိမပုံကြီးမသိတော့ဘူးဆိုမိမပုံဖယ်တော့ဖခင်ခြေတော်ကြီးဆင်းပြီးကြမ်းနေတယ်ဟုတ်တယ်လေတွေ့လားခြေတော်လေးဆင်းတာ
တမင်ကလေးထိုင်တဲ့ဖရာပဲများတော့ဒါအလွန်ရှားပါတော့တော်တဲ့ဒါလေးကိုဆရာတော်ကဘလောက်တိအောင်လဲဆိုတော့ကြာကိုတင်ပြတဲ့အရာမှားမှဆိုလို့ကဘာကိုဆရာတော်ကရှစ်ကြိမ်လောက်ပတ်ခဲ့ပြီးပြီအဲ့ဒါသွားတော့အမြဲတမ်းအိတ်ထဲထည့်သွားတယ်ပျောက်သွားပြီးတော့ကိုတော်ဥပဒနာခေါ်တာလွဲပြီးမှဒီမှာတပ်ပုံအပရူပဲဗမာတွေကညင်းလုံးအကြီးလို့ညင်းလုံးအကြီးတရားလို့တရားပြတာမဟုတ်လားဒီမှာဖရာဒီမှာအခုမရှိတော့ဘူးအခုမရှိတော့ဘူးအဘွားဖះမရှိတော့ဘလောက်တန်မိုးရှိတယ်ဆရာတို့တွေ့ရပါပြီဂျာမနီတို့ဥရောပတွေသွားတဲ့ကမ္ဘာဗမာပြည်ကခိုးထားတဲ့ဟာတွေအကုန်နိုင်ငံခြားမှာအကုန်ရှိတယ်အကုန်ရှိတယ်ဟိုဝယ်လာလို့ရှိရင်ဥပဒေနဲ့မညီဘူးပြန်သွင်းလို့မရဘူးပေါ့နော်အဲ့ဒီမှာလည်းသုံးလို့ရမယ်လျှောင်းတော်မူရွှေနဲ့အာဘာမှမပေးရဘူးကဒေါ်လာ400ငါနိုင်နေကွာသူမရောဘယ်ယူသွားမှာဗမာပြည်ဆိုတော့ဗမာပြည်ကလာတာဘာလို့ဗမာပြည်ယူသွားတာဒါအမှုကပေါ်တော့မယ်လေဆက်ဆက်တော့မရောဂျမနီမှာပဲလက်ခံမယ်ဆိုရင်တပ်ပုံတွေအကုန်ရိုက်ခဲ့တယ်။အော်မြန်မာနိုင်ငံကပစ္စည်းတွေအကုန်လုံးကမ္ဘာမှာအကုန်ရောက်နေရပါလား။အင်္ဂလန်ရောက်သွားလိုက်တယ်။အော်ဒါဗမာပြည်ပစ္စည်းတွေဟိုတုန်းခေတ်တည်းကစောင်းမြန်မာတို့ရဲ့ပထမဆုံးစောင်းအဲ့လိုဆိုဗီရစ်မှာရောက်လာတယ်။ဗမာပဲခိုးရောက်လာပဲဒါပဲတခိုးတွေနိုင်ငံအများကြီးပလပလဲနေပြင်သစ်မှာတပုံကြီးဒုံကြီး UK မှာတပုံကြီးဂျမနီမှာတပုံကြီးနယ်သာလန်ဆွေဒင်ဆိုအာပြီးသွားတာအားလေဆရာဘုရားမှာသွားတွေ့တယ်။ဆရာဘုရားမှာသွားတွေ့တယ်။မြန်မာပြည်ရပုဂ္ဂိုလ်ကမြန်မာပြည်ရပုဂ္ဂိုလ်ကသမရရေခင်ရဲ့သမီးနန်စီရေခင်။နန်စီရေခင်ကလေမင်းမှာဆွဲရတဲ့ပရမယာပည့်ရဲ့ကြည့်တော့ငွေက This is the from Burma ပြီးတော့ရှင်းရလေတောက်ပြောင်းသဘောပေါက်တော့အဲ့မှာပြီးတဲ့ပုဂ္ဂိုလ်နာမည်လည်းပါတယ်။ Oh Mr. Reagan ရဲ့ဇနီးရဲ့လေမင်းဟောက်စားတစ်သလုံးပဲဗမာပစ္စည်းပါလားလို့နန်စီရေခင်ဓာတ်ပုံနဲ့ရိုက်ထားခဲ့တယ်။ကိုအဲ့ဘေးနာအဲ့ဒီထဲကိုရောက်ခဲ့တာ။ဟောလိဝုဒ်မှာတပြားတည်းရှိပါတယ်။ကယ်လီဖိုးနီးယားသူတို့သူပိုင်တဲ့ပစ္စည်းတွေအကုန်လုံးမစ္စတာရီဂန်ကပြတယ်တော့အဲ့တော့တခန့်တန်းတာဗမာပြည်မှနန်စီရီဂန်လေဘေးမှာဆွဲထားတဲ့ပရမယာပည့်ရဲ့ကြည်ဒီ This is from Burma ဒီပြောကြတာသိမရှိအောင်အချို့ရာတွေပြောလို့မကောင်းတကယ်ပဲထားကြလေရထားကြလေရနော်ထားကြလေရထားကြလေရတယ်လန်ဒန်သွားလို့ရှိရင်မြင်းပြိုင်ပွဲမြင်းပြိုင်တဲ့ပွဲတွေရှိတယ်အဲ့မြင်းပြိုင်တဲ့ပွဲတွေမှာမြင်းတွေအကုန်လုံးကိုရှိသမျှမြင်းတွေအကုန်လုံးမြင်းတွေတနေရာပဲရှိတယ်အဲ့တနေရာဘေးနာအဲ့တနေရာကပြစ်ရပေးမကြီးကြည့်တယ်အဲ့အဲ့ဒီအိမ်ကပေးနေအိမ်ကပမာပိုက်တာတော့သဘောပေါက်တော့အဲ့ဒီအိမ်မောင်ကတက်ပုံရိုက်ခဲ့နှမ်းကြည့်နေတော့မြင်းနေအကုန်လုံးပြန်နေအဲ့ဒီမြင်းခွင့်ကိုကြည့်လိုက်ရင်ဒီအိမ်တိုင်အိမ်ပဲရှိတယ်လက်နက်မှာမြင်းနေအကုန်လုံးမြင်နေတဲ့အိမ်တိုင်အိမ်ပဲရှိတယ်တိုင်ကပမာပိုက်ပါတယ်ဘုရားဘုရားပိုင်လည်းမသိဘူးဘာဘုံမှတ်တမ်းနေအဲ့ဒီမှတ်တမ်းနေပြန်ရေးမယ်ဆိုရင်တဘုံကြီးသိင်္ဂနဲ့သံဃာထွက်လာလိမ့်မယ်မှတ်တမ်းနေတဘုံမှတ်တမ်းနေရောက်တယ်ဆိုရင်ဒီတဘုံမှတ်တမ်းနေလောက်ခဲ့အခုတော့ပထမတော့ကတော့အဲနိုင်ငံတကာသွားခဲ့တဲ့ဓာတ်ပုံမှတ်တမ်းများဆိုရင်အခုတော့တချို့ရာတွေကမကြီးတာပဲကောင်းပါတယ်ဆိုပြီးတော့မကြီးတော့ဘူးဓာတ်ပုံတစ်သိန်းလောက်ရှိတယ်ဓာတ်ပုံတစ်သိန်းလောက်ရှိတယ်အဲ့ပုံတွေအကုန်လုံးဒါပါမှတ်တမ်းပေါ့နော်ခုနဘာသာသာသနာနိုင်ငံစီစီးပွားရေးလူအကုန်လုံးပေါ့အဲ့လိုမှတ်တမ်းတွေရေးမလို့ရေးရဲ့အရင်တော့ရှိခဲ့တယ်အခုတော့မလုပ်တော့ဘူးအခုတော့ဗုဒ္ဓဘာသာတက်တက်လေးပဲဗုဒ္ဓသာသနာကဌာနဓမ္မတုဒ္ဒဆွဲဆိုခြင်းဆိုဘာသာရေး own just only religion ကျွန်တော်မထည့်တော့ကျွန်တော်မထည့်တော့ဆောက်လို့မဆိုတော့ရာဟုလာအမွေတောင်းတဲ့ပုံလေးကိုနဲ့တွေ့တယ်။နင်တို့ကံကောင်းတယ်နော်။မနေ့ကမှတွေ့တာဒိတ်ကမနေ့ကမှရှာနာကြာလာပြီ။စောင်းတယ်လေ3တောင်းလောက်ဆိုတော့မနေ့ကမှအဲ့သွားတွေ့တယ်။ဟာသမီးတို့ကံကောင်းလိုက်တာလို့အဲ့တော့မှရတော်ရေအခန်းထဲသွားပြီးတော့ဖယားရှင်ရဲ့ခြေဖိုးနဲ့ပတ်ငိုတာခေါင်းနဲ့ကြည့်နေတာပေါ့ကလေးတွေကြည့်နေတော့သူကဘာလို့ခမယောက်နေအောင်ဘာလို့ငိုနေဟုတ်ကောင်မင်းသားတော့မှမလုပ်ရလေ။မောင်ခန့်ကသူတို့နဲ့ဘာလို့ငိုနေတာနော်ဒီဟိုကလည်းဘုံကြီးလေဒီကလည်းငါ့အမေကလည်းသူကအမေမို့ဒီနေ့မှဒီနေ့မွေးဒီနေ့တော်ထွက်သွားတာဆိုဒီသူသိတတ်တာကိုမမြင်ဘူးတော့ဒီ monks လေဒီဘုရားပပ္ပစာကြီးကိုဟိုအမေလို့တဲ့ပုဂ္ဂိုလ်ကလည်းခါတဲ့ဖွားပေါ်မှာစပပနဲ့အပြီးစပင်းနဲ့ချပြီးကိုနိခလီဘလောက်ချပေါ်ကောင်းရောက်လာလေသူ့ပုံနေမျိုးမှန်းကြည့်လေဒီခမရသားလေးကအမေအဲဘာလို့နားလဲသားအဖေလေးဟိုပြုအဖေလို့လည်းမခေါ်ရဘူးဘလို့ခေါ်ရမှာလဲတဲဒီလားခမီးတော်လားတမနာလားဘူပါခေါ်ရမှာလဲမေးကြီးခေါ်စရာ what မရှိဘူး pass speak မရှိဘူး तू what let's play တနာစရာလေးရအောင်လာကြည့်စမ်းအဲတဲဒီအမဟုတ်သေးဘူးပိတာမဟုတ်သေးဘူးအဲဘယင်ကင်းမဟုတ်သေးဘူးအရှင်မင်းသား तू ဘာခေါ်မှာလဲတမနာစရာ तू မကြားဘူးဘပ္ပစာဆိုတာမကြားဘူးအဲ့တော့မှသားတော်အဲ့ဒီဟောဆိုမဟာတမနောယဟန်တို့ရဲ့ရှေ့ဆောင်ကြီးသူ့မဟာတမနောဧသာဧသောဤမာတမနာကြီးသည်ပုံနေနုစံပမတာရနကကျေပြတ်သက်တို့ဝန်ပတ်လျင်ရှိပုံနေနုစံပမသံဃာတော်2000ကိုရှေ့ကဆောင်သွားတဲ့တမနာကြီးသည်မင်းရဲ့အဖေတွားအမွေတောင်းလာခုနတွေ့ပြီဘုမကေမောင်ခန်းလေးကိုလှော့တာ
ကောင်တကမကြီးမြောက်ပြီးနှင်းဖေးချက်အမူတွေသွားတောင်းဆိုတော့ကလေးတွေကဆုံးခံတဲ့လိုက်လာတာပေါ့ဘာမလဲတွေ့လားသင်္ကန်းစာလေးကင်တာတွေ့လားဖတ်ဆိုသင်္ကန်းလေးကင်ဒီမှာလေအာကြီးလာပြရစမှာကွာဒီနေရာလေးပိတ်တာအလုံးနဲ့မြင်သင်တွေ့လားသူဒီတန်ဃာလေးနဲ့ဆုံးခံကြအောင်မကြီးဖုံးအများကြီးပဲကျန်ဘလောက်လာဘလောက်လာလိုက်တဲ့ပကြီးဝင်းနေတဲ့ scripture တွေအဲ့တော့ကျန်တစ်ခုရေးပြီးသမိုင်းတစ်ခုရေးတာဖြစ်ချင်းရောနှစ်မျိုးချက်တော့တတ်မှတ်လိုက်ပါလေတစ်ခုက non literal source စာပေမဟုတ်တော့အရင်းမြစ်များမြန်မာနိုင်ငံရေးလိုက်ဆိုရင်စာပေအရင်းလက်ပေအကျန်းကြီးကိုကိုကားတယ် this is stemmy ဆိုရင်ဒီဟာအခုကျတော့အဲ့လိုမဟုတ်တော့စာပေမဟုတ်တော့အရင်းမြစ်ကယူတာနော်ဓာတ်ပုံတွေပကြီးတွေမှတ်တမ်းတွေအဲ့ဒါတွေယူတယ် stopper တွေ ct တွေအဲ့လိုတွေယူရတယ်စွာတာခက်ခဲတယ်ငွေကုန်ကြေးချက်များတယ်အဲ့ဒီစာအုပ်စာတမ်းတွေငွေကုန်ကြေးချက်များတယ်ကြည့်လေစာအုပ်ကြီးနဲ့100ဒေါ်လာ100ကျော်လေးပြီဆိုတော့စာအုပ်ရေ3000ဆိုစဉ်းစားကြည့်တော့ရသူများလှူတဲ့လူတွေတူနိုင်လို့ပေါ့နော်ဆော့တရားအပေါ်တချို့မြန်900လောက်ပေးရတယ်သူပြောတယ်ကဘာမှာတုတ်ပဲရှိတယ်ဝယ်မလားတယ်မိသားဝယ်ပါမယ်လို့ပြောလိုက်ရတယ်ခွနကဘာမှာတုတ်လည်းပဲရှိတော့တယ်ဝယ်မလားတယ်မိတယ်ငါ့ကိုထက်ဈေးစင်ဈေးတစ်ခါဆောက်ဆိုရင် Insurance Indy ကဈေးဆက်လိုက်တယ်သူက1800ခေါ်တယ်နည်းနည်းလျှော့ပါလားလို့ပြောတယ်အင်္ဂလိပ်တွေကလည်းအကျော်တယ်3500ခင်ဗျဈေးဆက်တယ်ဟုတ်တယ်အဲမဝယ်ပဲပြန်လာ1200နဲ့ပြန်လာပို့လိုက်တယ်အလုံးပေါင်း138ကိုရှိပါတယ်။စာတယောက်တည်းရေးတာ။တရားသုံးမရှိတယ်ကွ138တွဲ။အဲ့တော့အဲ့ဒါအိန္ဒိယတပ်မိုင်းနဲ့ပတ်သက်တာ138တွဲရှိပါတယ်။စောက်တော့တတော့တယ်လို့။တရားသုံးတော့တတော့တစ်ခုတည်းကို138တွဲရှိ။တရားတော့တွဲပဲကျန်တော့တယ်။ခုနကစောက်ကတကဘာလုံးမှာတုတ်ပဲရှိတော့တယ်။ဝယ်မလားမေး။ဝယ်မလားဒေါ်လာ900ပေးလိုက်ရတယ်။ဟာ900ပေးလိုက်ရတယ်။ရှိတယ်ပါပါလေး။သူရှိရသိကျင်တိုင်းတစ်ချက်တော့နဲ့900ပေးလိုက်ရတယ်။ခုနကကန်ကောင်းကြီးတွေ့တော့သင်္ကန်းလေးတော့ကိုင်သင်္ကန်းလေးကိုကိုင်တဲ့သူဘာပြောတယ်စာလေးရေးတာရာဟုလာအမွေတောင်းနေပုံနဲ့ဒုက္ခတေသမဏဆာယာအမေကပြောလိုက်တယ်မောင်ခမ်းအဲ့ဒါမင်းအဖေမို့သမဏလို့ခေါ်တယ်ဆိုတော့သူဘယ်လိုပြောလိုက်လဲဒုက္ခတေသမဏဆာယာသမဏရမ်းကြီးတဲ့တေအရှင်ဘုရားရဲ့ခမရရဲ့ဆာယာရဲ့ဒီဒုက္ခညှင်းညှင်းလိုက်တာရှယ်ရူယေရှယ်ရူ is a pleasure ဒုက္ခတွေသမဏဆာယာရဟန်းကြီးရဲ့ခမရရေကအေးလိုက်တာတဲ့ဒါရဆံမေဒေးကြီးတဲ့အမေကပြောလိုက်တယ်အမွေတောင်းလို့ပြောတယ်ပြင်းစမ်းမှာအမွေတဲ့တူလာတောင်းတာဖုံးကြီးလေမောင်မောင်ထောင်းမင်းငါ့ရှိရအမွေသားမင်းသားတောင်းရင်ငါဘာပဲပြေးလို့ရမလဲမင်းဖေကြီးကဒီတခါကြီးရှိရတောင်းရင် तू ပိုင်တဲ့ကားတို့ तू ပိုင်တဲ့ငွေကြီးတို့ရမှာဘောသူတို့ကဒါပိုင်တာမင်းငါ့ရှိရအမွေသားတောင်းမင်းငါရဟန်းဘုတ်ပေးပါလေရှင်းရှင်းလေးပဲဒီကမကြီးသားကိုဆရာတော်ကြီးအမွေတောင်းရင်ဘာလို့ပြေးရမလဲဖုန်းကြီးဆိုသင်္ကန်းမဲ့ဝတ်ပေးရမှာလေခုဖះရှည်ကအမွေတောင်းတာဖြစ်ရင်ဖះပိုင်တဲ့ဓမ္မပဲပေးလို့ရမှာပေါ့တော်တော်လေးပဲဒါရဲဆံမေဒေးရရန်ကြီးတဲ့ခမရနာမနေတာချမ်းသာလိုက်တာအေးအေးခမရရိတ်ကအေးလိုက်တာဖះရိတ်လေအရိတ်သုံးမှနားလေရမယ်ဖះရိတ်တရားရိတ်တန်ခါရိတ်မိဘရိတ်ဆရာရိတ်မင်းရိတ်ဆိုရိတ်ရှင်မင်းနဲ့နေလို့ရှင်တဲ့အရိတ်သုံးမှနားလေရတယ်အရိတ်သုံးမှနားလေရတယ်အချိန်တစ်ခါတော့ကသမရာကြီးရဲ့ဇနီးကခင်အောင်ချင်းငါးသိမကြိုက်ဘူးတို့ငယ်မှတ်တမ်းဟိုဘုံမူကအရေးသုံးမနားမလဲဘူးချင်းအိမ်တော်ကချင်းငါးသိချက်တော့တကယ်ကောင်းတယ်သူကတော့ချင်းငါးသိမကြိုက်ဘူးဆိုတော့မမကချင်းငါးသိတွေသိကောင်းတာပဲသူကလက်လေးနဲ့တွန်းထုတ်လိုက်တယ်ချိန်ထားပါလားနောက်တနေ့လေးအဲ့ချင်းငါးသိတွေလက်လေးတွန်းနှစ်ချိန်ကျတော့အဲ့ကောင်နေပြောင်းခံပြီးတော့သွားအရေးသုံးမနားမလဲဘူးအဲ့ဒါပြောတယ်ရှိတယ်ရှိတယ်ဒါမှတ်တမ်းလေးတွေမင်းတို့မမီတဲ့မှတ်တမ်းလေးတွေဟိုအပတ်စဉ်လေးတို့ငါးတို့ဆိုတော့မင်းတို့မမီတော့ဘူးဖောင်ကငါဖောင်က60နှစ်လောက်ကဆင်းတဲ့အပတ်စဉ်နေမမီဘူးငါအဲ့ဒီငါမီတယ်အဲ့ဒီအပတ်စဉ်400ပို့မရခိုင်ရခိုင်မှာဒုရယာဘုံကြီးဖြစ်တယ်ဒါဆိုချက်တော့မကောင်းတော့သူကအပေါ်ကတော့အပွင့်နဲ့အောက်ကဖက်နှက်နဲ့စီးလိုက်စီးရတော့ဥစိန်လွင်တကယ်လူမှမင်းကွာတဲ့တကယ်လူကြီးတွေရောက်လာတယ်မင်းယူနီဖောင်းဝတ်ဘဝနဲ့လို့ရှင်းတယ်အဝတ်စားအကုန်ဝတ်ပါလားလို့ပြောတော့ဥစိန်လွင်ကိုဘာကောင်းမှမသိဘူးကျွန်တော်ကတဲ့ဟိုဒီဟုတ်ပါစစ်ဖက်နဲ့တိတ်မတည့်ဘူးလေမတည့်ရင်ဒီနေ့ပဲပြောင်းအိမ်ပြန်လိုက်တော့လေပြီးပြုတ်သွားအဲ့ဒါမင်းရေဆိုရင်နားမလဲဟိုမှာနိုင်ငံတော်ကောင်စီဝင်အတွင်မသိဘူးတက်တယ်မနေတော့မသိဘာကောင်မှမသိကိုပြောမိလေတက်ဆိုမဒီနေ့ပဲသွားတော့ဆိုပြုတ်သွားတယ်အဲ့ဒါမင်းရေဆိုရင်ဆိုအဲ့ဒါဟုတ်လားအဲ့ဒါလေအရေးသုံးပါမိဘအရေးဆရာအရေးသိရေးဝါရေးသိရေးဝါရေးတဲ့မိဘအရေးကအေးတယ်မိဘအရေးတဲ့မင်းရေးကရှင်ပြန်ဆိုကြီးသွားတယ်မင်းရေဆိုရင်ဓမ္မရေးကအေးတယ်ဘာလို့လဲသိရဝရအေးပါတယ်ခဏသိရဝရတဲ့မိဘအရေးကအေးတယ်အဲ့ဒီမိဘအရေးတဲ့မင်းရေးကအေးတယ်မင်းရေးတဲ့ဖရာရေးတရားရေးကအေးပါတယ်အရေးသုံးမှနားလဲရတယ်နားမလဲတာလေဟုတ်ကဲ့ပါခင်ဗျားတို့ပြောရမှာပျံပြောတော့ကျွန်တော်ကောင်းစီတွင်းမှုဥပစေုံလေးကိုပြောလိုက်တယ်
ပတ်စဉ်၄၅ရာမင်းတို့မမေ့မသိလို့မသိတော့ဟုတ်ကဲ့နော်โอเคအဲ့ဒါမင်းရေဆိုရေပဲသူတို့သေတော့မှပြောတာသေတော့မှပြောတာအခုမပြောဘူးဒီမရှိတော့ဘူးမရှိရတော့အဲ့လိုတွေမရှိရတော့အဲ့တော့အရှိတ်သုံးမှနားမလဲဘူးရာသာနဲ့နေတယ်ဆိုရင်သူ့ရဲ့အရှိတ်ခဲကိုကြည့်နေရတယ်သူ့ရဲ့ခဲကိုကြည့်နေရသူဘာကြိုက်လဲတရားရိတ်ကအဲ့ဒါကြည့်စရာမလိုဘူးဖရားရိတ်မှအဲ့ဒါကြည့်စရာမလိုဘူးတန်ခါအရှိတ်မှကြည့်စရာအေးမြခြင်းသဘောရှိပြီးသားဖြစ်ရင် तू ကတော့ constant ပဲအဖေပဲဟိုကတော့မိဘရဲ့မိဘတွေကငါဆိုရင်ငါလူလည်းသိကြတယ်တော်ပြန်လာကသူ့ရှေ့ပတ်စံမိုးဘူးတောင်းတာဘတော့မှမချိုက်ဘူးတော်ပြန်လာအဲဘဲချိန်မှငါတောင်းတယ်ဆိုတော့တော်တင်လာအဲဘိုးကလေးတို့ချိုက်လိုက်လို့ဒေးရဲတို့ကဧည့်တွေလာတယ်သူကတရားဟောတယ်ငါအမေဟာသူကလင်္ကာတွေမှတ်တမ်းနေချင်မေးတောက်ပတ်စံတွေတစ်ချက်လာတစ်ချက်တောင်းတာငါမှုမတောင်းငါမှုတောင်းရင် तू ကခွန့်လို့နေဦးပေါ့အဲ तू ကလည်းလူကြီးထဲမှာစိတ်မဆိုးဘူးလေသူ့ကိုလက်ဦးလေးချီပြီးတော့တရားနာနေကြရှားမှာဆိုတော့ तू ငါ့ကိုစိတ်ဆိုးလို့မဖြစ်ဘူးအဲ तू သူ့ရဲ့ချွေးကန်အင်းအေးတွေကငါ့ကိုတစ်ချက်ထုတ်ပေးတယ်ငါ့ကိုလက်ကိုဆောက်ပေးလိုက်တယ်နင်းသိမယ်ပေါ့ဧည့်တွေပြန်ရင်ကိစ္စမရှိဘူးတစ်ချက်သုံးပြီးမှရိုက်ရင်ရိုက်ပြစီဘဘိုးတက်မှတ်မတောင်းအောင်အဲ့ချက်တစ်ချက်ဘယ်တော့မှမေးဘူးယောက်ျားတော်တစ်ချက်မပေးတော့ငါပဲပေးလိမ့်မယ်။အားလည်းအဲ့ဒီအချိန်ဆောက်လာ။ဟာသူကလင်္ကာလေးအရှိန်တန်းသာလင်္ကာလေးပဲညွတ်နေတရားဟောနေ။မေးသူကမူဘူးလေးတစ်ချက်လာဆိုတော့လူကြားထဲမှာဆဲလို့လည်းမရဘူး။တရားဟောနေတယ်သူတော်ကောင်းကြီးလေ။အဲ့ဒီကထုတ်ပြီးတွေ့ုံမဲ့ငါအဲ့လိုလုပ်။အရှိန်သုံးမှနားလဲတဲ့ငါ။ဘောဘော။တခါတည်းညောက်လို့စုပြီးဘေးခံရတာဘောဘော။ဘောဘော။သုံးလေးကအချိန်လေးများသွားတဲ့ခါကျတော့ငါပေးတာပေါ့။ဒေါ်တင်လောက်ငါအဲ့အချိန်မူဘူးတောင်းတယ်။ဘယ်တော့မှမတောင်းဘူး။ဟာတရားဟောပဲသူပြောရွှင်ပြီးလင်္ကာတွေမတန်းနေရွတ်နေကြီးဆောင်နေတာဟာသူကတခါတည်းယတိစိန်အောင်ဝင့်တိန်ပြောင်းလေမြတ်ပကေအေးမအဲသူကအဲသူကတန်းချင်းလေးတွေချိုးရရဲ့လေးနင့်တန်းတာအဲသူကရှက်လို့ခေါ်နေဆိုငါမိသူတရားတရားစောကနေဒါလေးဘဘူးတစ်ချက်တော့ဆက်တော့ချက်စီကိုအိတ်ခက်ကတော့တွေ့မယ်တဲ့အရေးသုံးမှနားလေခုသာသတန်ကအရေးခရအရေးတရားအရေးဆာယာလို့ခေါ်တယ်ဆာလင်းချာဆာရပ်ပလိချာဆာယာအရှင်ဘုရားအရှင်ဘုရားရေကအေးလိုက်တာအဲ့ဒီအေးတဲ့အမွေလေးပေးစမ်းပါဒါယက်ဆန်မီဒီဟီရှင်သာရိပုတ္တရာငါသားဖြစ်တဲ့ရာဟုလာငါ့ကိုအမွေတောင်းနေပြီ तू တောင်းတဲ့အမွေကငါ့ရှိရဖြစ်ငါ့ရှိငါက I'm not king I'm a prince I'm a prime minister ကျွန်တော်ကဝန်ကြီးချုပ်လည်းမဟုတ်ဘူးသမ္မတလည်းမဟုတ်ဘူး I'm not presidentအဲပါရလေမောင်စဘောဒစ်မန်မွေရမယ်ဘာလို့ဩဂရာကြီးလည်းမဟုတ်ဘူး prime minister not prime minister the president not king သူတောင်းတော့ဗုဒ္ဓဗုဒ္ဓရှေ့မှာဆိုဓမ္မမွေရမပေးစံကကိုရင်လေးကရုန်းလေးထုံးမွေပေးပြီးသွားအဲ့ဒါကြောင့်မအားတော့ဘုရားသာတော့ဘုရားသင်စိတ်ကလေးမှာမခိုင်တခိုင်လာပြီဗျာကြီးတဲ့လူတွေကြားဘူးလေမစင်အောင်မင်းရဲ့သာတော့ရာဟုလာအမွေတောင်းကန်လေးသနာရသူမီးလေးကိုလေသာတော်ဘုရားကလေးရလေသင်ငန်းလေးမှာမနိုင်တဲ့နေစိတ်ကလေးမှာမခိုက်တခိုက်အရှင်မယားတို့ခုနှစ်နှစ်သားလေးကိုရုပ်ပေးတာဘယ်တရားမလဲဘုရားလွမ်းစရာလေးဘုရားဘုရားကိုလေဒါကြောင့်မလို့နောက်တစ်ခါများကိုရင်ဝတ်မယ်ဆိုရင်ရှင်ပြုတ်မယ်ဆိုရင်သူတို့ရဲ့မိဘတွေရဲ့ခွင့်ပြုချက်ကိုသူရဲ့ permission လေးအဲ့ဒါလေးကိုခွင့်ပြုချက်လေးယူပါဘုရားလို့ဒါကြောင့်မလို့အလုံးညာတော်တိမာတာပီတူကြီးမိဘနှစ်ပါးခွင့်ပြုလာလို့ကမ္ဘာစားလဲပါလာတာဟာဘုရားတွေ့လားဖះပြောလိုက်တဲ့ဥပဒေကိုပြောလိုက်ပြင်ပေးတယ်။ဟာပြင်ပေးတယ်။အဲ့ကျမှရာဟုလာလေးကိုရင်လေးဖြတ်သွား။ဟုတ်ပြီနော်။ရာဟုလာကိုရင်လေးဖြတ်သွား။ကိုရင်ဖြတ်တဲ့ရာဟုလာလေးကိုအမွေပေးပြီးသွားပြီ။အခုရာဟုလာကိုဝိမု ക്തി ပရိပါစနိယကတရားတရားဟောတဲ့ကမ္မ၄မျိုးရှိတယ်လို့မှတ်မယ်ဒကမာကြီးဒေါခင်ဆန်းဝေ။ဖះရှင်ကစံတော်ဘမသုတ်တန်စသည်အဖြစ်ကိုယ့်ရဲ့ဆန္ဒနဲ့ကိုဘယ်သူမှမတိုက်တွန်းမင်းနဲ့မတောင်းပန်မင်းနဲ့ဟောတဲ့တရားအဲ့ဒါကိုအတ္တဇာတယသုတ်တံလို့ခေါ်တယ်လေးမျိုးမှတ်ခဲ့နှစ်ပရိဇာတယသူများရဲ့ဆန္ဒကိုကြည့်ပြီးသူဘယ်လိုဟောရမလဲအခုကြည့်ရာဟုလာကိုကြည့်လိုက်တယ်ရာဟုလာမှာဝိမု ക്തി ပရိပါစနိယယန္နာဖြစ်လောက်တဲ့တရားတွေ၅ခုဖြစ်နေပြီစောင့်တရားရတာတို့ကလေယန်းဟောလာဒီတကကြီးကခုမှဒီနေ့မှချောင်းရောက်တာဘာတရား तू က तू ကသတိပဋ္ဌာန်ကြိုက်တာလား तू ကပရိစ္ဆေဆုံးကြိုက်တာလား तू ကဒါနကြိုက်တာလား तू ကသီလကြိုက်ဘာမှမသိဘူး तू ကယန်းချရတာလက်ဆိုဘုရားစောင့်တယ်အချိန်တစ်ခုစောင့်တယ်ဘုရားချိန်တစ်ခုစောင့်တယ်ဟောဒီတကက तू ကမသိဘူးလေဇယိုက်တွေမသိဘူးအစ္ဆာတရားအတွင်းမှာရှိတဲ့သဘောတွေမသိဘူး तू ရဲ့အတွင်းသဘောတွေ तू ကမသိဘူး तू ယန်းဟောရရကျင်လည်းရမမရကျင်လည်းမရဘုရားတော်ကြည့်တယ်သူ့သားတော်မှာအချိန်ကြီးပြည့်စုံပြီလားပရိဇာတိယဆူလရာဟုလောဝါဒသုတ်တံ
ဟောငါသားလေးရအခုဝိမုတ်တိပြိပါစေယန္နာဖြစ်ဖို့ပြည့်စုံနေပြီဆိုတော့အဲ့တရားဟောလိုက်တာအဲ့ဒါကိုပြိဇာတရားနောက်တစ်ခုကတော့မေးလို့ဥပါရဏခန္ဓာ၅ပါးဆိုတာဘာပါလဲဘုရားအာလောကရက်လာမိတယ်တတ္တိတကိင်ကိင်အရှင်မယပုရိသသဝိတ္တံယောက်ျားတစ်ယောက်ကဥစ္စာဘာလဲဘုရားတရားတရားအဲ့လိုအမေးပြေပြူတဲ့ပု္ပ္ပဝတိကနောက်တစ်ခုကတော့အထုပ်ပတ္တိရှိလာလို့ဓမ္မဒါယရမေဘိကွေဘောဝထာဘုရားရှင်ဘာပစ္စည်းလေးပါအဝေခံပါလားတရားအဝေခံပါလားတရားအမွေခံပါလေဓမ္မအမွေခံပဲဆိုတော့အဲ့လိုတရားကကိုယ်တော်နဲ့ကိုဟောတဲ့တရားရှိတယ်သူများတောင်းလို့ဟောတာရှိတယ်မေးလို့ဟောတာရှိတယ်အကြောင်းအထုပ်ပတ်တွေလေးမျိုးဘုရားကကိုယ်တော်နဲ့ကိုဟောတဲ့တရားသူများရဲ့အလိုဆန္ဒကိုကြည်ဟောတဲ့တရားမေးအမေးရှိလို့ဖြေတဲ့တရားအကြောင်းရာကိစ္စပေါ်လာလို့ case ဖြစ်လာလို့ဟောတဲ့တရားလို့လေးမျိုးရှိပါတယ်အဲ့ဒီလေးမျိုးတွေကအခုဆူလရောက်လောဝါဒတုတ်တန်သည်ပရိသတ်ရားဘာလဲပရိသတ်ရားသူများတွေရဲ့အလိုဆန္ဒရှိလို့ဟောတာဟောကြည့်လိုက်ပြီအဲ့တော့မြတ်စွာဘုရားကတရားကိုရမ်းဖို့သူ့သားလေးကိုကြည့်လိုက်တယ်ဟောငါသားလေးရဒါလဲငါသားလေးအယူဦးနဲ့မြင့်နေပြီလားပြည့်စုံနေပြီလားကြည့်လိုက်ဒါကြည့်သူအဲ့ဒါဆိုဟောတယ်ဘုရားဒါပါကြည့်လိုက်တယ်မြတ်စွာဘုရားသာဝတိမှာနေနေတော့ခုနရာဟုလာလေးအနားမှာနေအပိုးချိုးတယ်ပေါ့ဘုရားရဲ့သားဖြစ်တော်လည်းပဲတောင်းချိုးတယ်လူကြီးရဲ့သားသမီးဖြစ်လို့ဆရာတော်ကြီးရဲ့ပီဖြစ်လို့ပုဂ္ဂရာကြီးရဲ့တပည့်ဖြစ်လို့အဲ့လိုမျိုးပေါ့ကိုယ့်အပေါ်ကလူကိုကြည့်ပြီးတော့အပေါ်ကကြီးမားတဲ့အရာကြည့်ပြီးအောက်ကလူကတော့မချိုးတတ်ဘူးရာဟုလာကြတော့ဘုရင်သားလည်းဖြစ်တယ်ဘုရားရှင်သားလည်းသားတော်လည်းဖြစ်တယ်သူအပိုးချိုးတယ်ဆိုဒီနေရာနေရာဟုလာလေးဖြတ်သွားလိုက်တယ်သူအမိုက်တမင်တကာပဲသူသွားတဲ့နေရာမှာဒီပစ္စည်းပြစ်ချတယ်ဟာဒီပစ္စည်းကဘယ်သူချလိုက်တာလဲဒီနေ့ဘုန်းကြီးတွေကအဲ့ဒါတော့ရာဟုလာတော့ဖြတ်သွားတာပဲရှင်မြတ်တို့တပည့်တော်မလုပ်ဘူးကွာကိုရောတို့ကအဲ့လိုရင်မတွေ့ဘူးတပည့်တော်မမြင်လိုက်လို့ပါဖះဆိုပြီးတော့အဲ့ဒီပစ္စည်းလေးယူအမိုက်ပါလဲပြီးတော့မှဒီပစ္စည်းလေးကိုနေရာပြန်ထားပြီးတော့အခုတပည့်တော်သိမ့်ပြီးပါပြီဖះကျင်းနေပါလေလားဖះ Obedient gender ဒီလိုရာဟုလာတရားလေးနားထောင်အောင်ပြီးတော့လူကြီးရဲ့သားသမီးတွေကြီးမားပုဂ္ဂိုလ်တွေရဲ့ဥစ္စာတွေသူလိုက်နာတင်တာဘူးသူအကြီးကြီးလေးဖះရှင်ရဲ့သားတော်ဖြစ်ပြီးတော့သူအဲ့လိုမျိုးလေး humble ဖြစ်တဲ့ fit ရင်ချမ်းတယ်တိမ်မွေးတယ်ဆိုတော့သူ့ကိုချစ်ကြတယ်အားလုံးကဘုရားရှင်ရဲ့သားဆိုရင်မာနတွေကြီးမှဆိုလို့မြတ်စွာဘုရားမာနကိုနှိပ်ကွတဲ့ကောင်မှာ तू ကအဲ့ဒီတိုင်းလေးနေတယ်ပြီးတော့ तू နှလုံးသားလေးကဖြူစင်းလာပြီးတန့်ရှင်းလာပြီးအစင်းသင်းဖြစ်လာပြီးဆိုတော့ ready to accept အကြောင်းအရာတစ်ခုဒီလက်ခံနိုင်ဖို့လိုတယ်မြန်မာလူမျိုးတွေကဒီမိုကရေစီဆိုတဲ့စာကိုသိမဖတ်သေးဘူးဘာမှလည်းမသိသေးဘူးဒီမိုကရေစီနိုင်ငံတော်ကြီးဖြစ်ရမလို့မရဘူးသူတို့မသိသေးဘူးသူတို့သိအောင်ရင်လုပ်ပေးရဒီမင်းစီဒီလိုပုံကိုတော့မှစာရီအများကြီးဖတ်နေပုံတော့16နှစ်လောက်ဖတ်ရတယ်ဒုံကိုစီနဲ့ဘာမှကြောင်းအများကြီးရှိတယ်ဒုံကိုစီဖတ်တဲ့စာကို16နှစ်လောက်ဖတ်တယ်16နှစ်လောက်နေတိုင်းဖတ်ခဲ့တဲ့16နှစ်ဆိုရင်ဘယ်နှစ်ဦးလောက်ဖတ်ခဲ့မလဲကိုစဉ်းစားတယ်သူကိုသိချင်လို့ဟုတ်လား16နှစ်လောက်ဖတ်တယ်ပတ်စံနေဘုံမှာတောင်းလာတဲ့လူဟိုနားမှာဟီလာရီကလင်တန်ခုနပြောတဲ့ကွန်တိုရီဇာရိုက်စ်ခုနပြောတဲ့တိုနီဘလဲစာအုပ်ဒီမှာထပ်ထားတယ်လာတဲ့ကလေးတွေကိုပြလိုက်တယ်အဲ့ဆောင်လှန်လဲစမ်းပေးဒီဆောင်ဘယ်လောက်ပေးရမထင်လဲကလင်တန်ဟာဦးအမဦးအမတို့တမရမ်းပြခဲ့နေရအကောလန်ပါဝါဘတ်ဒီဇက်ရှင်ပါဝါကြားလိုက်ပါအဲ့ဆောင်တွေဘယ်လောက်ပေးရမထင်လဲဟာဈေးကြီးမှာပေါ့တားလိအဲ့ဆောင်တွေဘယ်လောက်ပေးဟေးဟာမောင်အဲ့ဆောင်တို့ဘယ်လောက်ပေးရမထင်လဲဒေါ်လာနဲ့ကွာဆောင်တို့မင်းအဲ့နိုင်ငံရေးဆောင်တွေဘယ်လောက်ပေးရမထင်မင်းမှန်ပေါ့ဒေါ်လာနဲ့ဘယ်လောက်ပေးရမထင်လဲတားလိမှန်လေကိတ်ဟမ်တပြားပဲပြရတယ်။ဘာဖြစ်သွားလဲ။ဘာဖြစ်လဲ။ဘယ်လောက်တယ်လဲ။တပြား 0.010 ဘယ်လောက်ပြရလဲ။ပြရပြရ။ဒါပြင်နိုင်ငံတော်ကပတ်သက်တဲ့စာအုပ်တွေဆိုဘုရားဝန်ဆန်းအထုပ်ပတိတစ်ခုပေါ်တက်ပါတော့ဘာပဲအလကားနေနေရ။ဆရာတော်အဲ့တော့ဆရာတော်စာအုပ်ကိုအလကားပေးတယ်။ဒီအကြောင်းအရာကိုမင်းပြည်လူတော်တယောက်ရဲ့အကြောင်းအရာကိုငါတို့ကအားလုံးသိနေရမယ်။ဘုရားမဘာပါမောကယောဆရာတော်ဘုရားအလကားပြရမယ်သူစာအုပ်တွေဒါပြောတာဒီဆရာတော်ဆန်နေငါတို့ယူခြင်းလို့2000ကျော်3000မဝယ်နိုင်တော့ဒီလိုပြရမယ်ဒါဆရာတော်အမြင်သူများနဲ့ပြောတော့အဲ့ဒီမှာစာအုပ်ရော့ချပြရတယ်ဤစာအုပ်တန်ဖို့ဒီ၈ချက်ပဲတန်တယ်အဲ့တော့ဆရာတော်ဝယ်စင်တော့ဒေါ်လာကို800ပေါ့ဤစာအုပ်တန်ဖို့ဒီတပြားပြင်း၈ချက်ပဲတန်ပါသေးလို့ဒါစာအုပ်တွေကပြီးတဲ့ဘုဒ္ဓတာဒီ၈ချက်နဲ့မကရပါလိမ့်မယ်စာကြီးတဲ့ပုံမှာလာအချိန်မေးပေးပလိုက်၈ချက်ပဲတန်တယ်တိုနီဘယ်လဲ၈ပြားဟာတပြားဟိုဂျော့ဘူးတပြား0.01% လက်ကပေးတယ်အ
အဲ့လိုဖြစ်ရမယ်မြတ်စွာဘုရားရှင်ရဲ့ထုတ်ပတ်ဒီစာအုပ်ဒီလန်လန်ကနေ wisdom book ကိုသွားလိုက်တယ်ဘယ်ဘယ်နှုတ်ယူမလဲလို့မေးတာဟိုကဟုတ်လားဘာလို့လာဝဲတာလဲဖျားအကြောင်းကြီးတွေတဲ့မင်းကလည်းဗုဒ္ဓမင်းချက်တော့တိုက်သွားရည်တဲ့ကားနဲ့ဟာကားနဲ့ချက်တော့တိုက်သွားဝီသိုရီမဲ့ထက်ကြရင်အင်းလေးလို့ပြန်တော့ဒီမှာပေးတယ်ဒေါ်လာ400 500ပေးရ free ပေးလိုက်တယ်အလကားဟိုမှာစာအုပ်ဒီအလကားပေးလိုက်တယ်သားလေးဟိုမှာအားစားလာတယ်ဟိုမှာဟိုနောက်တော့ဆောင်းနှုတ်ယူဟိုမှာမာဘုရင်ဆောင်းကြီးအင်းလေးလို့ပြန်တယ်ဒီကနေပေးဝယ်တယ်စာစာရသားကလည်းညံသေးတယ်စုပ်သေးတယ်អော်လဲခံသေးတယ်ကဘာကြီးဟိုမှာအပြာကြီးအောက်ဆုံးတန်းဟေးယူလိုက်ပြတ်တော့ပြတ်စင်ကာပူရောက်လိုက်တယ်မင်းကစီရော်ရဲ့စာကိုကိုမြန်မာဘုန်းကြီးကရေးတဲ့စာကိုပတ်စံလဲပေးတဲ့ပြင်អော်ငေါက်ခံရသေးတယ် not for sale ဆရာသားလည်းကောင်းလိုက်ကြီးစန်းဆရာသားလည်းကောင်းလိုက်တာ not for sale free printed အချိန်မရွေးဒီစာတော့ထားပြီအခုတော့စာလေးဓမ္မစီဆရာတော်ကအခုဘုရင်ကလည်းဗုဒ္ဓဂယအကြောင်းရင်းအီစာဟုတ်ဒီကျွန်ုပ်ဤမူပိုင်ဖြစ်ပြီမြေသူတူးတောင်မှကိုယ့်ဖွင့်ဒီစာမတရားကိုဘသူပိုင်နေမင်းကြီးဘသူပိုင်တရားကိုဘသူပိုင်တရားရိပ်သာတစ်ခုကနေစာဟုတ်တို့ထွက်လဲဝိပဿနာတစ်ခုပေါ့တတိပဒံဖြစ်တစ်ခုပေါ့အီစာဟုတ်ဒီဤရိပ်သာရဲ့မူပိုင်ဖြစ်သည်လေဒီစာမဓမ္မဘသူပိုင်နေမင်းကြီးဘုရားပိုင် No No belong to anybody ဒီသစ္စာတရားတွေဘယ်သူမှမပိုင်ဘူးလေသူဘာရေးထားလဲစောင်းကြီးထိတ်ပါ Not for sale ဟာကောင်းလိုက်တာကျေးဇူးမို့ဟမ် The Great Chronicles of the Buddha is volume 1 Singapore Theater The most venerable Mingon Sayadaw ဘမပီးရထိုဖောက်ဆရာတော်ဆောက်စောင်းစောင်းတွေဒီမှာ free နိုင်ငံခြားထွက်သွားတယ်ဘုရားနဲ့ပတ်သက်စောင်းတွေပေးလိုက်မယ်ချက်တော့ယူခဲ့အဲ့ဒါအဲ့ဒါကြောင့်လို့ဆရာတော်ရေးတဲ့စာကိုဆရာပါတယ်လေလက်ကပေးပါတယ်အလူဖတ်ချင်တဲ့ပုဂ္ဂိုလ်လှူပါတယ်ညာတို့ဒုတိယအတွက်ဒီနေ့တရားကောင်းလေးနဲ့ဒီဖိတ်မကြခင်ဒုတိယအတွက်ထွက်မယ်ပေးပါတယ်တုပ်ကိုသိမ့်100ကျော်လောက်ဆရာပေးတယ်လှူတယ်မယူပတ်စံမလို့တို့တချို့ကလာပြောဒုတိယစာအုပ်အတွက်အရင်နေ့ဘယ်လိုလုပ်မလဲကုသိုလ်ရှင်ဖြစ်ရင်ပေးမယ်မပေးလို့ရှင်လည်းအဲ့စာမှုကသူများလှူလိုက်မယ်လို့ရှင်းသွားတယ်တိုနီဘလက်တပြားဘုရှ်တပြားကလင်တန်တပြားကနော်ရီစားရတဲ့ပြကောလံပါဝတ်ပြပြရပြဒါမှသူတို့ရဲ့အကြောင်းအရာတွေကိုဟိုမစ္စစ်ရိုက်စ်ကနော်ရီစားရအလွန်တော်တဲ့ကောင်မှသူ့အကြောင်းပြ 0.01 cent ပြလို့ဆိုတော့မကောင်းတဲ့လို့ကွာလကားမပေးခြင်းလို့ပြ 0.01 စောင်းမှရေးထားတယ်အဲ့လိုဖြစ်ရဟောဗျာမင်းတို့ဆရာတော်ဘုရားကြီးအာမဘကောနဆောရဆိုတာကြီးစမုံရိုက်တယ်ကြည့်လေကြီးစမအလကားပေးတဲ့ဆောက်တွေဟာဆောကောင်းလိုက်တာဓမ္မတွေဖြန့်တာကုရုတွေကဒီသူကုရုတွေကဒောပါတွေတော့ဤဆောင်ဤဗုဒ္ဓသာသနိကဒါတွေအကုန်လုံးဗုဒ္ဓသာသနိကဌာနဓမ္မသုတ္တဆောသူကျမ်းသည်ဓမ္မစီဆောရိဘူပိုင်ဖြစ်သည်မြည်သူကြိုက်တဲ့လူကူးမြည်သည်အစိပ်ပိုင်းရမဆိုကူးယူဖော်ပြခွင့်ပြုသည်ရှင်ပြီးသွားစိတ်တပိုင်းတပိုင်းစိတ်တပိုင်းနဲ့တော့လကောက်တော့လုံးတော့လကောက်ကုယူဖော်မပြုတ်ပါတရားဆွဲဆိုခံရမယ်အမဲလာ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 ဓမ္မရည်ဒီအဲ့ဒါအဲ့တော့မြတ်စွာဘုရားရှင်ရဲ့တရားတော်တွေရဟုတ်လားဘုရားတရားဘယ်မှမပိုင်ဘူးဒီနေ့ဆရာတော်ဟောတဲ့တရားတွေတချို့လာပြောတာပဲဆရာတော်ဘုရားဆရာတော်တိတ်ခွေကြီးကြိုက်တဲ့ကောင်ကုကောပြောကြိုက်တဲ့ကောင်ရောင်းကောတရားမှတရားမရပါဘူးတိတ်ခွေကြီးဒီနေ့ထထားပြီးလကားပေးပြတယ်အေးဒါတရားပါဆိုမှမပေးခြင်းလို့ဖះတရားဟောတယ်တရားဒီတိတ်ခွေတပါမရောက်သူကကူးခွာသူတို့များရောက်နေငါနဲ့မဆိုင်ဘူးနော်ဟိုခောက်ရွေးနေပါသူကသူရောက်နေငါနဲ့မဆိုင်ငါအကြောင်းမယ်ငါမရောက်ဘူးသူတို့ရောက်တော့မတန်နိုင်မြတ်စွာဘုရားအဲ့တော့ချက်သားရောက်လာငါသားလေးရင့်ချက်နေပြီရင့်ချက်တာဘာတွေလဲမှတ်လိုက်ရင့်ချက်တာဘာတွေလဲအနေစသင်ညာဟောမမြဲတဲ့တရားလေးကိုနှလုံးသွင်းနေမှတ်ခဲ့အမွေရပြီရောက်လာလေးကိုပြလိုက်အနေစသင်ညာမမြဲပါအနေစမမြဲပါဘူးဆိုတော့သင်ညာအမှတ်သားရာဟုလာရဲ့နှလုံးသားထဲမှာမမြဲဘူးဆိုတဲ့အရာကိုသူနှလုံးသွင်းနိုင်နေပြီနှလုံးသွင်းနိုင်တယ်မမြဲဘူးနှလုံးသွင်းနိုင်တယ်ဟာခေါ်လိုက်တာအနေစဒုက္ခတွေတခါရရလေနှလုံးသွင်းမှန်တော့လည်းမကောင်းတရားဝသွားတယ်ဆရာတော်ကဝဲကားစကိုခေနိုင်ဆိုတဲ့ခါနောက်ကနေတရားလိုက်နာတာအဲ့ဒီကောင်ဆရာတော်ကဝန်တိုက်တာထွင်မကူရှိပါလေတော့မတန်ရာကြီးနဲ့ဝန်တိုက်တဲ့ခါကျတော့ကိုကဘာမျိုးသူကအချိန်မှသွားတယ်ဆရာတော်ပေးလေးယူတရားလေးမှတ်တော့ဥပန့်လူတိုက်တာလားဘောက်တဲ့စင်းစင်းဆိုတော့အဲ့ဒီအချိန်မှာ
ဟိုစက်သားတယောက်က6လောက်တခုတစ်ချောင်းမပါဘူးတောင်းစားတဲ့ကောင်ဖြတ်ပြေးတာဒီနာမြောက်ကလာဖြတ်ပြေးတော့ရှေ့ကကားတွေရက်တာကျတော့ကိုလိုလည်းကားလည်းဗရိတ်လို့တော့ကားဝင်တိုက်ဟိုနေပြရတဲ့တပြိုတိုက်တာမဟုတ်ဘူးတဲ့ဟိုစက်သားတယောက်ကဖြတ်ပြေးလို့အဲ့ဒီစက်သားကိုရက်လိုက်တော့ကားတွေကုန်တန်းစီရတော့နောက်ကကားဝင်တိုက်တာဘုကောငိုပြီးတော့ဆရာတော်ကားကြီးဗျာမယုံနိုင်ဘူးသိမ်းမုံထောင်လေး900တန်းတော့ကားကြီးတပြိုအဲ့လောက်လည်းဝင်နှမ်းမှာဗျာငိုတယ်ဘာဖြစ်မင်းဘာဖြစ်သွားလဲလို့မေးလိုက်တယ်ကျတော့ဘာမှဖြစ်ပါဘူးတဲ့ဆရာတော်ချင်းယူတော့တရားလိုက်နာမလို့လိုက်လာတာကဲအဲ့ဒါဆိုလေတရားနာကိုကားပေါ်တဲမင်းမိမကိုစိတ်ထဲမှာကားတိုက်မိတယ်ဆိုတာမရှိပဲနဲ့စိတ်ချမ်းသာနာပြောတော့အနိစ္စဆိုပြောတော့အနတ္တဆိုကိုကားလက်ထဲကိုအဲ့ကောင်ထောင်ချမယ်အဲ့ကောင်ဖမ်းမယ်အဲ့ကောင်တရားဆွဲမယ် why ယူလို့ပဲအနိစ္စရဲ့လို့စိတ်ကတော့မထင်လို့ပြောတော့အနိစ္စဆိုပြောတော့အနတ္တဆိုကိုကိုကားလေးထိသွားတယ်ကောင်ဟိုကောင်မှချိန်မှသွားတာဆရာတော်လည်းကြုံရပါလေကြီးဝါရေးဆိုတဲ့ရက်ွက်တွေကိုမှီပြီးစားရတယ်ဒီကြောင်ကအဲ့ဒီရက်ွက်တွေဆင်းရဲတော့လေအရင်တော့ကဟမ်ဒီလို9စင်ကြံရင်းနဲ့80လောက်ရတယ်ဆွန်ဟင်းနေအခု18ခုလောက်ပဲရတယ်တခါတည်းရင်9နာရီဆိုရင်မီးရပြက်ပြီးသူတို့မီးနဲ့ချက်တာမီးပြက်တဲ့ရက်ဆိုရင်ဟင်းကမကောက်ချက်အပါလေအာလူးကျော်လေးချက်ဦးကျော်လေးပေသိကျော်လေးရတယ်ကျောင်းကဆရာတော်ဖရားတွေကိုတခွန်းပဲပြောလိုက်တယ်ဒူးတွေကဖနှက်ပြောက်တာလို့ဗါတယ်လေမင်းကဗါလေချက်တော့ပြက်တာဘသူ့ကိုကိုရင်စားတယ်တန်ခါတော်ရှင်သူမြတ်တွေစွန်းလေးနဲ့ကောင်းတဲ့ခါကောင်းမှာတော့ကျောင်းကခုံးကြီးတို့တခွန်းပဲပြောလိုက်တယ်အရှင်မယားတို့ကဖနှက်ပြောက်တာဒီလူတွေကချက်တော့ပြက်နေတာချက်တော့ပြက်တဲ့လူတွေဖနှက်ပြောက်တဲ့လူဘသူ့ကိုကိုရင်စားစစ်တော့တို့ကစွန်းလေးတရင်တည်းနဲ့မစားလဲအဲ့ဒါဖနှက်လေးပြောက်ရုံပဲချက်တော့ကောင်းတယ်သူယူတို့လူသားတွေမှာချက်တော့ပြက်နေတယ်သူတို့မှာအလုပ်သွားရမယ်ဘာဖြစ်ရမလဲအဲ့ဒါဖနှက်ပြောက်တာနဲ့ချက်တော့ပြက်တာချက်တော့ပြက်တဲ့သူကိုကိုရင်စားမငီးနဲ့တို့ပြောလိုက်တယ်အဲ့လေရှိတဲ့ဆုံးနဲ့ချက်စားမယ်ရှိတဲ့ဟင်းနှွေးမယ်โอเคတခွန်းဆက်တော့လည်းမညီဘူးအဲ့ဒီပေသီးကျော်လေးနဲ့ပဲစားလိုက်တယ်အဲ့ဒီအာလူးလေးနဲ့ပဲစားအဲ့ဘဲဦးနဲ့ဘဲဦးတွေ့ပြီအာလူးတွေ့ပြီဆိုရင်မီးမလာတော့ရှင်းတယ်သမင်းဆုံးချက်ချင်ရင်မှမီးမလာဘာမှမတတ်နိုင်ဘူးဘူးမှပြစ်မတယ်မောင်မသူကမှပြစ်လည်းမတင်ခြင်းမှာဘူးမှပြစ်မတယ်အဲ့ဒီက nothing ဘာမှမဖြစ်ဘူးဆင်းနေတတ်တယ်မနေ့အစောကြီးလေရင်ခွင်းသွားမလို့၄နာရီထားတာသိတယ်ကားတွေပိတ်မယ်သူတို့၄နာရီထားနင်းနီးလေလေရင်ခွင်းကရှင်းနာမှာကားနှစ်တန်းဖြစ်တယ်အဲ့ဒီကောင်နေဆရာတော်၄နာရီထားတာလက်စီနှစ်တန်းစီနေဆိုရင်သူတို့စိတ်ဆိုးနေမလားစိတ်တူနေမလားရှည်နေမလားတူနေမှာလေမိမနဲ့လည်းတူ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 ချင်တော်ထဲမှာမနေရဘူးဟိုအေးစေးလည်းမစားရဘူးညလည်းအလုပ်ကပြေအောင်ပဲ၄နာရီထုံးမှရှည်နေဆိုရင်ဒီကောင်ညလည်းတန်းစီတာကားလေးကိုအသာလေးရက်လိုက်တယ်ကားသမားကိုပြောတယ်ဟွန်းမတီးနေလို့ကားလေးကကားပေါ်ဆင်းနေညီလေးတို့ရဲ့သားတို့ရဲ့ဖုံဖုံလေးစိတ်ကိုသွားကြည့်လို့ပါအော်မသိတော့ပါဗျာโอเคအဲ့ငါလည်းမမြင်လို့ဆိုရင်ဘယ်ပြမလဲရမလို့အဲ့ဒါပဲအဲ့ဒါပဲမပေါင်းတတ်ဘူးမသိတတ်ဘူးလေလွန်လွန်လေးပဲလမ်းသွားခဲ့တာပဲစစ်သားတွေနဲ့တွေ့ကောင်မူးနေတာကောင်တွေ့နေတာပဲဘယ်လိုလဲဟာသားလေးတမင်းကြီးဆရာတော်ဩဘုံဘုံဘုရားဟဲ့ငါမမြင်ငါမတွေ့လားကောင်ဒိန်းသူချိုင်မှာပေါ့ဒိန်းတော်တဲကြီးကူကမှမပြောတတ်တယ်အဲ့တော့အဲ့ကားလေးကနှစ်ထပ်ဖြစ်တယ်ကားပေါ်ဆင်းလိုက်တယ်သူလေးနေတော့ဆိုတော့ကားကမထွက်တော့ဘူးထင်တာကိုကလေးစိတ်သွားမလို့သားလေးတို့ရဲ့ငါလေးစိတ်သွားခြင်းလို့ပါကွာလေးဝင်းကမန်လေးတရားဝဲသွားမလို့ပါ။ဩရပါတယ်ဖရားဆို။ခါလေးနဲ့ဆင်းဖယ်ပေးတယ်။အဲ့လိုလေလောက်ရတာလေ။အရှင်ခမရခမရညွန်ချုပ်ပဲဖြစ်ဖြစ်ဘိုးချုပ်ပဲဖြစ်အဲ့ချိန်သွားခမရကိုဆဲမှသူက။ဆဲလောက်တယ်။ဆဲလောက်တယ်နော်။အသေးကြတာဘူး။အဲ့တော့အချိန်သူမှနားလေလေ။ဆဲမပြေးလို့။အော်ဒီတော့မသိလို့ပါဖရား။ကားငှက်ထက်ရိုက်ထားတာ။ဟဲ့ငါကားလာမင်းမင်းဘာလမ်းဘာလို့ပိတ်တယ်မလုံးနဲ့။ကားပေါ်ဆင်းလိုက်တယ်။ညီလေးသားလေးတို့ရဲ့ဖုံဖုံလေးလေးသွားခြင်းလို့ပါ။အဲ့လိုလောက်ရတာ။ငါတို့မှလေ။ဟာမာနတွေလည်းမရှိပါဘူးယာ။ခက်ကဘောဓာရီဘာမှမရှိအနေဆာမြင်သားတယ်အဲ့ဒီကားတွေဒီအစိုးရလက်ထက်မလို့ဒီကောင်တွေအုပ်ချုပ်လို့လို့ဆဲတယ်ကားတွေရွေ့သွားလာမရွေ့ဘူးဒါမရွေ့ရင်မဆဲဘူးဒါလေးမီးမလာဘူးဒီအစိုးရလက်ထက်မှာမီးမလာဘူးကွာလို့ဒေါသထွက်ရင်မီးလာလားမလာရင်မဆဲဘူးမလာရင်မဆဲဘူးဆိုတော့မီးမလာတော့မီးဆက်လောက်လဲဝယ်လဲရတယ်မီးဆက်ဝယ်တော့မီးဆက်တွေကိုစီထည့်ရတယ်အဲ့စီကဓာတ်စီဖြစ်နေခါကျတော့စီကပြဿနာတက်ပြန်ဆိုလာတက်ရတယ်အတော့တော်လာစလားရှိတော့ဆိုလာတော့ဆိုလာတဲ့ကိုကြွက်ကဝင်ကြိုက်သွားတယ်ဖုံးကြီးဆိုကြွက်ကတော့တတ်မရအောင်စောင့်နေရတယ်အဲ့တော့မှကြွက်တရဝင်ကြိုက်တော့တတ်လို့လည်းမရဘူးမိရလည်းမလာဘူးကျိုးတွေကြိုက်ပြဲတော့အဲ့တော့ဆိုလာသမားကိုခေါ်မင်းတို့ကွာအစင်းပြေသလိုလုပ်ပါလို့အာဘတ်လို့အောင်ရှင်မရတဲ့ဒီကြွက်မိသားဆိုရှင်းမှရလိမ့်မယ်ဘယ်လိုလုပ်မလဲဘူးလို့လို့မလို့ကဲဟိုမှာဟိုဘက်ကျောင်းကခြတွေကြိုက်တယ်အဲ့ခြရှင်းပေးမယ်တဲ့သိနေရလဲကုန်မယ်ခြလဲအများသားမယ်ကျောင်းဖြတ်လိုက်တော့လို့ကျောင်းကြီးပြတ်သွားတယ်ဟောဘမလေးဗျာခင်ဗျားတို့ဒုက္ခတွေလေဒုက္ခတွေဒီဘဝမှာမှာ
ဒီဥကောတန်လာတရားရပြီးတော့ရဟန်းတယ်မဖြစ်ရင်ဘယ်ဘာမှမဖြစ်တော့ဘူးလို့ထွက်လိုက်တယ်ထုတ်တော့ပြီဘာတယ်လဲဟောမီးမလာဘူးည9နာရီမှမီးပြတယ်10နာရီမှလာဒီကိုရိစာဘယ်လိုကြည့်မလဲမေးသားမှာ9နာရီဆိုမီးကပြတ်သွားပြီကိုရိစာချက်လို့မပြအောင်ကဲဒါဆိုကဲကဲငါတုံးမဲ့ငါဆောက်ထဲရငါဆောက်ဝယ်မဲ့ထဲရတိတ်နေရရော့ရောက်ကွာဆိုလာတက်လိုက်ပါကြာတော့လဲဆယ်တော့တင်ငန်းတထည့်ပဲကျန်တော့လဲကြာတော့လဲကုန်ပြီဗျာကုန်ပါပြီနော်ဆက်ရဟုလားအနိစ္စတင်ညာတမီးတို့မဟုတ်ခင်နေရမနေ့ညတွေရအိုးအနိစ္စလဲမြင်လိုက်တာနော်တရားလေးဟောလို့ရပြတ်စုမိရပြတ်သွားတရားပြတ်သွားပြီအောင်မြင်လုံးအားကြီးနေတယ်အနိစ္စမြင်လုံးအားကြီးနေတယ်ဘာလဲအနိစ္စတင်ညာမမြဲတဲ့တင်ညာစာပေတဲ့ကြည့်စရာမလိုဖတ်ဖတ်နဲ့တွေ့ရတယ်ပရိလေးကင်ပြီးတော့မီးလေးလာတယ်ဆိုပြီးတော့နောက်ကမီးလာတဲ့အချိန်တော့မွေပါကင်မှာပရိလေးကင်ပြီးထွက်တယ်ဖတ်ဆိုမီးပြတယ်ပြန်ဝင်လိုက်ရတယ်မွေနောက်မွေတွေကပေါ်တော့လေမဆက်ရဲတော့ဘူးမြင်လိုက်တာအနေစာပရိတလုံးတော့မချသေးဖြတ်ဆိုညမှညမှတမီးရဲ့လေငါတမီးလေးတို့ပြစ်တာလေးပို့အောင်ဆိုတော့ဆရာတော်ဒီနာလေးထွက်ပြီးတော့မွေလေးကွာချောက်တယ်ဗျာမွေတွေကပေါ်တော့အဲ့ဒါနဲ့ထွက်မှုရှိသေးတယ်ဖတ်ဆိုမီးရဲ့မရှိတော့တဲ့ကြောင်းနဲ့ပြန်ဝင်လိုက်ရတယ်အနိစ္စလေမြန်လိုက်တာနော်လို့အဲ့ဒါတော့ပါပဲကျန်တော့ဘာတော့မှမရှိအနိစ္စတင်ညာဒုက္ခအနိစ္စေဒုက္ခတင်ညာအဲ့ဒီအနိစ္စပေါ်မှာထပ်ပြီးဒုက္ခလို့ထင်လိုက်တယ်ဟုတ်ဗျာခုနကမမြဲတာကိုသိလိုက်ပြီဒီရှင်ရဟုလာလေးကမမြဲတဲ့သဘောကိုသိသွားတော့အဲ့ဒီမမြဲတဲ့သဘောမှာမမြဲခြင်းတွေနဲ့အနိစ္စေဒုက္ခတင်ညာဟာဆက်ဆင်သွားပြီအဲ့ဒီမမြဲတာကိုဒုက္ခလို့ထပ်မြင်လိုက်တယ်ဒုက္ခအနတ္တတင်ညာအဲ့ဒီဒုက္ခကလည်းအနတ္တတော့ထပ်30နော်နည်းတော့မြင်တယ်သမီးလေးငငယ်မနည်းနည်းမြင်တယ်အနေစတင်ညာအဲ့ဒါလေးပေါ့သိလိုက်ဒီလောက်တော့ရသွားပြီအဲ့ဒီအနေစတင်ညာလေးအခုငါတို့လေမမြင်ဘူးဟာမစားချမလို့ဆီတော့ကွန်ပျူတာနဲ့စားချတယ်ကွယ်ဟို white board ကြီးမှာရေးတယ်ကွယ်နားလဲလားဆိုတော့ television သိလားမင်းတို့အခု screen နဲ့မှာလာနေတယ်လေသိလားအဲ့ဒါယူငါတိန်140လောက်ပေးခဲ့ရတယ်140ကျော်လောက်လှူတဲ့တူကအဲ့ဒါနဲ့ဆီတော့ရေးတယ်လေဒီ interactive white boardမီးရှိမှလို့ရတာလေဇလန်းကပြက်ပြက်တော့အခုဟိုအဲ့ဒီစာသင်တဲ့နေရာကိုဆိုလာမတော်ရသေးဘူးတော့ဘောလေအိုးလောကလေလူရဲ့ရှင်တို့လောကမှာစာအုပ်တွေနဲ့မတင်တော့ဘူးကွနော်တကယ်ဒီထဲမှာရေးသွား press ဆိုလောလေကူလေးပဲသူတို့တန်ရေးအဲ့လိုသင်နေဆရာတော် projector နဲ့သင်နေအဲ့ဒီ interactive whiteboard နဲ့သင်နေဆိုတော့ကိုအဲ့ဒီကောင်ကိုရှိလို့ဆိုလာမတက်ရသေးဘူးဟိုဘက်ကကိုအကြောင်းကကိုဘက်အကြောင်းမဒီဘက်အကြောင်းတွေတော့တက်ပြီးသွားပြီဆိုတော့ကိုစာသင်တာလေးဒီဘက်သင်နေရတယ်ဟောဗျာလူရဲ့သေးခြင်းလို့လုပ်ပြီးမှပူပူလာတော့ဒုက္ခအနစ်စေဒုက္ခတင်ညာမမြဲတဲ့တရားမှာဒုက္ခတင်ညာဒုက္ခအနတ္တတင်ညာဟောအဲ့ဒီတင်ညာလည်းရသွားပြီပါဏတင်ညာကိလေသာအပူတွေကိုပယ်တဲ့တင်ညာဝိရာဂတင်ညာတတ်မှတ်ခြင်းကင်းတဲ့တင်ညာငါးခုဒီသားလေးရဲ့တဏ္ဍာမှာရှိပြီဟောဗါတယ်ပြန်ပြောမယ်နော်အမွေရပြီတောင်းတဲ့အမွေဒါရဇံမေတ္တိရာဟုလားအမွေတောင်းရမဟုတ်ဘူးနော်အခုကရာဟုလားအမွေရခံသမီးခါတိုင်းဟောတာပါတယ်လေရာဟုလားအမွေတောင်းကကိုကနေရှာနေငါရှာတောင်းရုံပဲတောင်းသေးတာတခါကြီးရဆယ်ရှာလာတောင်းတာကိုပေးတာတောင်းနေစင်မို့တော့ရာဟုလားအမွေရပါပြီအဲ့တော့ तू ဘာဝိမုတ်တိပရိပါစရိယဝိမုတ်တိဆိုတာယန္နာပရိပါစရင့်ကျက်တာယန္နာဖြစ်လောက်ရင့်ကျက်တဲ့အချက်လက်ငါးချက်ရှိနေပြီတဲ့အနိစ္စတင်ညာမမြဲတဲ့တင်ညာကိုသိနေပြီအနိစ္စေဒုက္ခတင်ညာမမြဲတဲ့အရာကဆင်းရဲပါတယ်လို့သိနေပြီဒုက္ခအနတ္တတင်ညာဆင်းရဲခြင်းဟာအဆိုးမရလို့ဆင်းရဲတာပါလို့သိနေပြီသုံးချက်လူလေကူမိုက်ရင်တော့ကွာအနေစာတူကနတ်တာကိုရေးလေသိပြီလို့မှတ်လိုက်ပေါ့နော်ပါဠိစာပေရနည်းနည်းခက်တာပေါ့အနေစာတင်ညာအနေစီဒုက္ခတင်ညာဒုက္ခအနတ္တတင်ညာဆိုတော့ तू ကဆင်ပွားသွားဟိုဒီမောင်ခန့်သားလေးစာချက်တယ်မြန်မာသားရအောင်နဲ့ဆောင်းဝဲအောင်လားမအောင်ဟိုတော့ chemistry လောက်အောင် chemistry လည်းမအောင် physics သွားအောင်တင်ချာ math သွားအောင် english သွားအောင်သူစက်ကစက်ကသွားအဲ့လိုသွားရတယ်လို့ပဲတစ်ခုတည်းနဲ့တော့မပြီးဘူးသုံးခုလုံးသိရမယ်အနိစ္စတင်ညာသိရမယ်အဲ့ဒီအနိစ္စထဲမှာဒုက္ခဆိုတဲ့မမြဲမှုထဲမှာဆင်းရဲနေတာကိုတွေ့ရမယ်ဆင်းရဲမှုထဲမှာအဆိုးမရအနှစ်သာရမရှိတဲ့အလိုမလိုက်တဲ့အရာကိုသိရတယ်ဆိုတော့ဒီသုံးခုလေးသိလိုက်ရင်တိတ်လို့ဆရာမရှိဘူးအဲ့ဒီသုံးခုလေးသိလိုက်ရင်ဘုရားဘာသာတဦးရဲ့လက္ခဏာကြီးသုံးပါပြီးပါတယ်ပြီးတယ်အဲ့လောက်တည်းအများကြီးမလို့ကြောင်းနေဆောက်ပေးရမယ်ရမ်းနေခံပေးရမယ်ကားကြီးတွေလိုရမယ်မပြောအဲ့ဒါလေးကအိမ်မာလေးဖျားရှိခုပြီးရင်ထမင်းဟိုးလေးတည်ပြီးရင်ငေးဥသီးလေးထောင်းမယ်တဏ္ဍခါးလေးလိမ့်မယ်ထမင်းလေးဝိမယ်အင်းကြီးလေးဝိမယ်ဆိုရုံနဲ့ဘုရားရဲ့တရားတွေက daily life မှာမရဘဲနဲ့ဖျားမပွင့်လင်းကိုလည်းစွန့်မယ်မရကိုလည်းစွန့်မယ်အဖြူရောင်ပွားပြောင်းမယ်အညူရောင်ပြောင်းမယ်တရားစကန်းဝင်မယ်သစ်ပင်အောင်သွားမယ်သစ်ပင်အောင်မှာဝါရင်အောင်ကိုမြောက်နေတော့လေကွယ်စိတ်ငြိရကိုမလို့မဆိုးလို့လုံမရကြမလို့ပါဘူးစိတ်ဓာတ်တွေကိုသွားမယ်တရားစကန်းနဲ့သွားမယ်
သတ်သက်လို့စားမယ်ဒိဋ္ဌိနေဝင်မယ်စပင်းနေဖြတ်မယ်မိကတည်းလည်းမလိမ့်တော့ဘူးလို့ဖျက်မဟုတ်ရပါဘူးဒီ daily life မှာကျင့်သုံးနိုင်တဲ့မရှိပဲနဲ့ဘုရားမပွင့်ဘူးနေ့စဉ်ဘဝမှာဒီတရားကိုမကျင့်သုံးနိုင်ရင်တရားကျင့်ဖို့အတွက်နေရာတစ်ခုမလိုအပ်ဘူးအချိန်တစ်ခုမလိုအပ်ဘူးပုံကိုတယောက်တည်းမလိုအပ်ဘူးဘယ်အချိန်မဆိုဘယ်နေရာမဆိုဘယ်ပုံကိုမရှိမှတရားကနှလုံးသွင်းလို့ရဩတရားကြီးကရုံးမှရှိနေအေးလေးဟာအခုလေအတကယ်ဝင်ကြီးပေးမလို့မပေးတော့ဘူးလို့အဆိုကဆုံးဖြတ်တယ်။ဟောယောက်ျားရဲ့ငကူတို့နဲ့ကသူတို့စိတ်ကလည်းအနစ်စာပဲယောက်ျားတို့တဘာဝလည်းသင်္ကတသင်္ကာရတရားတွေအနစ်စာဖြစ်ရင်ရှင်ဝင်ကြီးဖြစ်ခြင်းနဲ့ဖြစ်မယ်ဆိုရင်မဲငင်းညံ့သွားတယ်လေ။အာအဲ့ဒီကောင်လေးကအခုပဲမယောက်ျားတလောက်တော်ရသားနဲ့ပေါ့ဒေါသကြီးဆက်ပေါ်လာတယ်။လွတ်လွတ်လေးပဲပြီးရင်ဆရာတော်မင်းကိုကြည်ညိုတယ်။ဟာခုမဲ့ပြောပြီးနောက်တနေ့မလာဘူး။ဘာလို့လူတွေအများကြီးပဲကားလူငယ်ပြောပြီးမလူတွေလည်းရှိတာဘာသူအနစ်စာလေတရားလည်းအနစ်စာပဲပညာလည်းအိဆာပဲရုပ်လည်းအိဆာနာမ်လည်းအိဆာသတ္တတရားဆိုတာနံတရားလေနာမရူပအိဆန်လေလို့လို့လေးပဲအခုပဲတခါကြီးကကျုပ်ကြောင်းဆောင်ပဲအခုမဆောက်ဘူး तू မကြည်ညိုတော့ဘူးကွာရတယ်လို့လို့လေးပဲအဲ့ဒါဆိုမငင်းငင်းချမ်းတာပေါ့ပြောချင်တယ်ပေါ့တော်နေပါလက်ခင်တဲ့နေရာမရတဲ့သူတွေအများကြီးပဲကောင်းနေပါနဲ့လည်းမတော်တဲ့သူတွေအများကြီးပဲလူတော်ကိုလူကောင်းမှလူတော်နဲ့လူကောင်းကိုအချိုးညီကြဆိုတာကောင်းပြီးတော့မတော်ဘူးတော်ပြီးတော့မကောင်းဘူးတော်ပြီးတော့မကြော်ဘူးကြော်ပြီးတော့မတော်ဘူးလူကြီးတချို့ကတော်တယ်မကြော်ဘူးတချို့ကကြော်ကြတယ်မတော်ဘူးစမ်းနေရမောင်းရင်နဲ့စမ်းနေမှာအတော်ဆုံးဒီနေ့မောင်းရင်နဲ့မောင်းရင်နဲ့ရမောင်းကိုကိုရတဲ့တော်တယ်တသူနဲ့မကြော်ဘူးလေဘာတက်နေပါဒါနေရမှာပဲဟိုမှာသောစောမြာကြီးဒေဝအိန္ဒာဥမောင်ကြီးဆိုဆောင်းမှာဘရင်ဆောင်းမှာဘရင်ဒါပေသည့်စောမြာကြီးရဲ့အိန္ဒာမှာလက်ွက်တွေကျင်နေတာကိုသိတယ်လာပြီးပေးတဲ့တကာတယောက်ကရှိနေအဖိုးကြီးတတော်စားဖဆောင်ကုတ်အိမ်မှာအလုတ်ကမှာစောမြအေးကြီးလေးကစောင်းတီနဲ့ဖြတ်ဆိုစောင်းကျိုးပြတ်သွားတယ်။ဒေဝအိန္ဒာဥမောင်ကြီးကစကိုင်းမှာဆရာတော်ဥပန်နေတာဆိုတော့ဒီနေ့ဥပုံနေချင်ဟဲ့အစောငါပေးတဲ့လက်ွက်တွေရလားလို့ပြောတော့ဟာခင်မကောင်းလို့ဖုံးကြီးဝင်တယ်။အဲ့ဒီခါကျတော့စောင်းကျိုးပြတ်သွားတော့ဟိုဟိုပုဂ္ဂိုလ်ကသမီးတဲ့အဲဘဘဖုံးကြီးလည်းလာတော့မယ်ငါဘယ်လိုလုပ်အောင်လဲစောင်းကျိုးကလည်းပြတ်သွားပြီဆိုတော့မှခုနအိမ်မှာရှိနေအခိုင်းစီကြီးကသမီးတဲ့စောင်းကျိုးလေးတော့ဘဘတက်တက်တယ်တောက်ပေးရမယ်။ရှင့်ဘာနားလဲလို့လဲတက်ပေးပါမယ်ဆိုတော့ပြင်းတတ်ပါတယ်ဆိုတော့စောင်းကျိုးလေးတက်ပြီးစောင်းဆရာလေးဆရာဖူးရဲ့တပည့်လေးနောက်ဆုံးကြံတဲ့လက်ွက်တွေအကုန်ရှိလို့အမွေပေးရင်တော့စောင့်နေတာအဲ့တော့စောင်းလဲရင်မတ်ပေါ်လေရောက်တော့စောင်းဆရာဘယ်နေနိုင်တော့မလဲဖြတ်ဆိုကောက်ဒီဟိုကောင်မှလက်ဥချီတာရှင်းမသူလဲမေးလိုက်ဒီလက်ွက်မျိုးတွေဘယ်ရရလဲပြီးတော့မပြောတော့အဲ့လက်ွက်တွေပေးလိုက်တယ်နောက်တော့ဒေဝအိန္ဒာဥမောင်ကြီးကလာဟင်္ဒရာဘက်ကိုဆင်းသွားတယ်လို့ကြားတာဒေဝအိန္ဒာဥမောင်ကြီးဟဲ့အစောငါပေးတဲ့လက်ွက်တွေတီးသားဆိုတော့မမပြောတာနေဘယ်ရရလဲသူ့တော်မတက်ဘူးလေဘယ်ရရလဲဒါဆရာဖူးရဲ့အကွက်တွေနောက်ဆုံးကျန်တဲ့အကွက်တွေအဲ့အိမ်ကခိုင်းထားတဲ့ဘုံဘယ်ရောက်သွားလဲဆိုမရှိတော့။အော်ငါတငယ်ချင်းပဲ။ကျတော်တော့တော်တယ်မကြော်ရှာဘူးလေ။တော်တယ်မကြော်ရှာဘူး။လောကကြီးမှာရှိပြီးသား။တော်ပါလဲနဲ့မကြော်ဘူး။ကြော်ပါကြော်တော့ကြော်ကြနဲ့မတော်ဘူး။သိတယ်။ तू ကြော်ကြတယ်မတော်ဘူးသိတယ်။နားထောင်လိုက်သိတယ်။တချင်းဆိုရင်လည်းသိတယ်။သူတည်လေသူအတန်နားထောင်လေတည်တယ်သူတီးခွက်ကိုချီတယ်ဒီကောင်မတော်ဘူးဒီကောင်ညာနေတယ်တည်တယ်လက်ခွက်ကိုချီတယ်တည်တယ်တန်းကိစ္စမရှိဘူးသူမတော်ဘူးချို့ကြော်ကြတယ်မတော်ဘူးအဲ့ကောင်တည်နားလေတယ်ဖုံကြီးပဲဖြစ်ဖြစ်လူပဲဖြစ်ဖြစ်တပုတ်ထဲနဲ့လှုပ်ရှားနေတူတယ်အများကြီးရှိတယ်ဖုံကြီးလောကမှာရှိလူလောကလည်းရှိရဒါပဲရတည်တယ်သူတည်သူမတော်ဘူးဒါသူကြော်ကြတယ်โอเคသူကန်တဲ့သူပဲသူကြော်ကြသူတော်တယ်မကြော်ဘူးဟုတ်တယ်မတူကျော်ဆွေတော်တယ်လေခရောင်းလက်ကလက်ကပဲဟာရုပ်ရှင်မင်းသားကျော်ဆွေလေတက်တော့ဘာကယ်ရင်မရဘူးလေမင်းတို့မမီဘူးလေကျော်ဆွေကိုဈေးကြီးကိုတသိန်းဆိုတဲ့ခက်ကဈေးကြီးလို့ရွှေဘောက်ကိုအစားသွင်းလိုက်ရဒါပဲကျော်ဆွေကိုရုပ်ရှင်ရဖို့အတွက်ဈေးကြီးလို့ဟုတ်တယ်ဒါတော့ခန့်ညားတဲ့မင်းသားတယောက်ကျော်ဆွေတို့နာမည်ကြီးမှာကျော်ရည်လို့ဆိုတဲ့ပုဂ္ဂိုလ်ကဘေးနားမှာပဲရှိတယ်ဟာ तू တော်တယ် तू မကျော် तू ကယ်ရင်မရဘူးဘယ်နဲ့လို့လို့လောကကြီးမှာရှိတယ်ဆိုတဲ့သဘောသိခမရယောက်ျားတွေတော်တယ်ဖက်ဖက်ကတော်တယ်လူကြီးမဖြစ်ဘူးရှိကကံလေးရှိတယ်ဟောကံရှိတယ်လေပိရမစ်လိုပဲလေအောက်ကတော့ဝန်ထမ်းတွေဟို DSC ဆင်းလိုက်တာအများကြီးပဲအောက်ကပိရမစ်ကြီးလိုပဲတပည့်နဲ့အပေါ်ချွန်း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 သွားရတယောက်ပဲချန်ပီယံကကမ္ဘာဖလားကံတဲ့အနိုင်ငံအများကြီးပဲတယောက်ပဲဖြစ်ချန်ပီယံတွေတယောက်ပဲဖြစ်အဲ့တော့မဖြစ်ရကောင်းလားလို့ချန်ပီယံတွေတယောက်ပဲဖြစ်ပါတယ်ကမ္ဘာဖလားကိုတယောက်ပဲရပါတယ်နှစ်ယောက်ယူလို့မရဘူးဒါဆိုရင်အာကအောက်ကနေပြီးတော့ပိရမစ်လိုပဲတဖြည်းဖြည်းနဲ့အကျယ်ကြီးပဲတွေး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 အပေါ်အဖျားရောက်သွားတယ်တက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 ်သွားပြီးတော့ချင်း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 သွားပြီးတော့ဗုဒ္ဓတရားတော့အဲ့လိုမဟုတ်ဘူးဗျာဗုဒ္ဓတရားတော့တိလီတိလီစိတ်တွေကျဲပြီးတော့ကျောင်းညီနေရထိုင်ရကျဲလာမချင်းကြုတ်တော့လောကကြီးကကျဲကြာလေကြာလေလောကချင်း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 ချက်ချက်က
ကြည်လေဘယ်မှမသွားလေကြည်လေကြက်လေကြည်လေကြက်လေဗုဒ္ဓတရားများကတော့ကြည်လေကြည်လေများလေများလေစိတ်ချမ်းသာလေလောကီနဲ့လောကုတ္တရာဘယ်တော့မှ very difference လောကီနဲ့လောကုတ္တရာဘယ်တော့မှမတူဘူးမတူတော့မညီမျှဘူးသူကဒီကကြားလေရလေများများရလေများများချမ်းသာလေလောကီကများများရလေများများအန္တရာယ်ပေးလေဖြစ်တယ်အဲ့ဒါကွာမိုက်တန်ဆန်ကကမ္ဘာဖလာကြီးဟိုနံပါတ်1ဖြစ်တယ်ကောသူကစကားပြောတယ်ကျွန်တော်ပထမတော့ကတဲ့ကျွန်တော်ရဲ့ယန်သူကတယောက်တည်းရဲ့ဟိုလီဖီပါသူ့ကိုနိုင်လို့ကျွန်တော်ကျင့်တယ်ကိုသူကမ္ဘာဟေဝေချန်ပီယံဖြစ်သွားပြီတကမ္ဘာလုံးရဲ့ယန်သူဖြစ်သွားပြီဒါပါပဲပြီးသွားပြီခုနကတော့အမအောင်ငါထိုးမလို့နင်းအောင်ငါနိုင်မလို့တယောက်တည်းယန်သူအခုဥကောတန်ကနိုင်သွားတော့အမရဲ့ယောက်ျားအမရဲ့သားအမဟာတွေအကုန်လုံးဘူကောကငါတို့ရဲ့ပုံယန်သူဖြစ်သွားပြီလေငါ့ကိုဝိုင်းပြီနံပါတ်1ဖြစ်တဲ့ပုဂ္ဂိုလ်လူတိုင်းဝိုင်းချတော့ဒါနေရမှာပဲစားရစနေစားအဲ့ဒီအိဆာအော်တစ်လည်းမမြဲဘူးနှစ်လည်းမမြဲဘူးဆိုတော့သိလိုက်ရင်အိဆာအဲ့ဒီအိဆာသည်အနေစေဒုက္ခတင်ညာအဲ့ဒီဒုက္ခထဲမှာအနတ္တရှိတယ်အဲ့ဒီအနတ္တသိလိုက်တာနဲ့အတ္တဆိုတာကိုပဟာနာပယ်မယ်အဲ့ဒီအတ္တတွေကိုသိပိတ်ထားတဲ့ဝိရာကပယ်မယ်ဆိုတဲ့၅မျိုးအဲ့ဒီ၅မျိုးကိုလည်းရလဲရပြီးရချက်သားကြောက်လားစခုံးအိဆာလာပြီးအတွင်းအပြင်ရည်သိသွားတော့အတွင်းနဲ့ယာရူတွေအာနာတွေပါဝါတွေအလုံးကအိဆာတွေကိုသိသွားတဲ့ခါမှာအတွင်းထဲကိုသွားလိုက်တယ်။ကိုယ့်ရဲ့မျက်လုံးလေးရတော့မှအိဆာတော့ခုဆရာတော်ဆိုရင်ဟိုတနေ့ကမကြည့်နိုင်ဘူးလို့မြတ်တာခါးလေးနာပြီးတော့စာကြည့်ရတယ်များတော့မျက်လုံးကဒီမျက်လုံးလေးကိုတော့မထိခဲ့အောင်ထိမ့်သေးရမယ်ငါမလှုပ်ရှားရည်အများကြီးရှိတယ်ဘာမှမထိမ့်သေးဘူးမျက်လုံးလေးတစ်ခုပဲထိမ့်သေးတယ်ကဲနားမယ်ကွာဆိုစီဝင်ချိန်လိုက်တော့အဲဘရီးလေးပဲလေးစိတ်မဲတရားလေးပဲလှုပ်မယ်စာကြည့်မကြည့်ပဲမနေနိုင်တော့ခဏနားလိုက်ရတော့ဘယ်လိုဆိုတော့စက္ခုအိဆာသောတာခန္ဓာကိုယ်အတွင်းထဲမှာရှိတဲ့စက္ကူသောတာခန္ဓာစေဝါကာယမနအဲ့ဒီဟာတော့အိဋ္ဌဆိုရင်အပြင်အရာတွေက sorry ဆရာအဲ့တဲ့နေလေကားတွေ nothing ဘာမှကြောင်းနေ nothing ဒီထဲမှာပိုင်နာတဲ့စက္ကူသောတာခန္ဓာစေဝါကာယမနလို့ခေါ်တဲ့အတွင်းအာရဏ6ခုတော်မှာအိဋ္ဌအနတ္တဆိုရင်ဟောအဲ့စက္ကူလာပေါ်တဲ့ယူပါယုံအနတ္တပဲယူပါယုံအကြောင်းပြုပြီးပေါ်တဲ့စက္ကူဝိညာဉ်အနတ္တပဲသူ့အကြောင်းပြုတဲ့ဖတ်တာအနတ္တပဲအဲ့ဒီဖတ်တာကိုအကြောင်းပြုတဲ့ဝေဒနာခံစားမှုအနတ္တပဲဝေဒနာကိုအကြောင်းပြုတဲ့တဏ္ဏအနတ္တဥပါဒအနတ္တပြီးသွားရဟနာဖြစ်သွားပြီပြီးသွားပြီဟုတ်တယ်လေဘယ်လိုခေါ်လိုက်လဲဟေးရောက်လာရဲ့တန်ကိမယသိရောက်လဲစက္ကူနေဆံဝါအနေဆံအနေဆံပန္တိစက္ကူတွေကအနေဆံအဲ့ဒီစက္ကူကအခံလေးအခံလေးကအိဋ္ဌဆိုတော့အပြင်ကနေဝင်လာတဲ့ယူပါယုံသူကလည်းအိဋ္ဌပဲအဲ့ဒီယူပါယုံလေးကလည်းအိဋ္ဌပဲယူပါယုံနဲ့စက္ကူနဲ့တောင်းတိုက်လိုက်တဲ့စက္ကူဝိညာဉ်သိစိတ်လေးပေါ်တယ်သူကလည်းအိဋ္ဌပဲအဲ့သိစိတ်လေးအမိပြီးတော့ဖတ်တာဖြစ်တယ်သူလည်းအိဋ္ဌပဲဖတ်တာဖြစ်ပြီးတော့မှဝေဒနာလေးပေါ်တယ်ခံစားတယ်သူလည်းအိဋ္ဌပဲအဲ့ဒီခံစားတဲ့ပုံမှာဒိဋ္ဌိတွေတဏှာတွေမာနတွေပေါ်သူကလည်းအိဋ္ဌပဲသူအိဋ္ဌတောင်းလျှောက်အိဋ္ဌနဲ့စ၍အိဋ္ဌမှာဆုံးတယ်ချက်သားတဲ့ဒီတိုင်းသာသိလိုက်ရင်This is not I, not mine. Edo hamadami, ni mama, da ata, nga, da nga ha, da nga lu, tana mana diti, tana mana diti, diti piyoto totaga, tana piyoto takaraga anaga, mana piyoto yana, chetare, eri saku totaga na singwa, surepoma, this is I, this is mine, this is not I, not mine. Nga nga mashiburu, diti tana chou nyingdwa, yana li piyotoare.ရောက်လာသေးသည်အမွေတကယ်ရရခဲ့ပါပြီနော်အမွေတောင်းတာမဟုတ်ဘာလဲလေသူ့သားလေးပဲသွားလေရောက်လာလေရန်နာလေးဖြစ်သွားတယ်အဲ့ဒီရောက်လာရန်နာဖြစ်တဲ့အကြောင်းကိုပြောတော့မယ်ဓမ္မစัจ ջ တရားဟောတဲ့အခါမှာဖရာတစုတစုမှတရားဝေါ်ကြီး၃ကြီးမဟာဘိသမယမဟာ great အဘိသမယတရားတစ်ခုလူတွေ the great penetration တရားတစ်ခုလူတွေထိုးထွင်းသိတဲ့အချက်၃ခါရှိတယ်ဓမ္မစัจ ջ တရားဟောတဲ့အခါမှာကိုနေညာနဲ့မြမ18ကလေးတရားထိုးထွင်းသိတယ်။မင်္ဂလာတုတ်ကြီးဟောတဲ့အခါမှာမြမတွေနဲ့မြမတွေတရားသိတယ်။ဒီအခုဟောတဲ့သုတ်တံဒီကနေ့ရာဟုလာအမွေရပါပြီလို့ဟောလိုက်တဲ့ဆူလရာဟုလောဝါဒသုတ်တံကိုဟောတဲ့အခါမှာတကဘာလောကမှာရှိတဲ့လူတွေအကုန်တရားတွေသိတယ်။သုံးခုတည်းရှိတယ်။တရားဗဏ္ဍမျိုးဓမ္မစัจ ջ မင်္ဂလာတုတ်ဆူလရာဟုလောဝါဒသုတ်ဒေါခင်စန်းဝေရဲ့မြည်လေးရဲ့ရှင်ပြုမှာဟောလိုက်တော့ဆူလရာဟုလောဝါဒသုတ်သည်ဖျားရှင်တစုတစုမှာ၃ချိန်တရားပွဲကြီး၃ချိန်လူတိုင်းလူတိုင်းတရားတွေသိကြပြီးနတ်တွေပြည်မာတွေကျွတ်တန်းဝင်တဲ့မဟာဘိသမယသုတ်တန်ကြီးဤတွင်နေထိတမ္မာပြီဤတရားကိုနားထောင်ရ၍အနေစေအနေစာတင်ညာယုံနာဓမ္မသင်္ကရာတွေမမြဲတဲ့သဘောကို၎င်းအနေစေဒုက္ခတင်ညာမမြဲတဲ့သဘောနဲ့ဆင်းရဲရမတ်တင်ညာကို၎င်းဒုက္ခအနတ္တတင်ညာဆင်းရဲရင်သဘောနဲ့အနတ္တမခိုင်မြဲတဲ့အနတ္တမရှိတဲ့သဘောကို၎င်းထိုအနေစာဒုက္ခအနတ္တကိုမြင်၍
ဣတိတဏမာနကိုဆိုတော့ပပင်စသုံးခုတို့ကိုပယ်နိုင်တဲ့ပါဟာနသင်ညာကိုရရှိကြကုန်ပြီဖြစ်ပြီလကောဒိဋ္ဌိတဏမာနတို့နဲ့တက်မချင်းကင်းရာဖြစ်သောဝိရာကသင်ညာကိုရ၍သောတာပန်တရာကအနာဂံယန္တာများဆိုတဲ့ဘဝများကိုရရှိခံစားနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တော်သတည်းခေကြီးစချောင်းနော်ကြီးစခွက်လေးကိုအမေကြီးကိုတစ်ခွက်ပေးသမီးလေးဒီပဲရှိနေတူမေယျလက်လက်နေနဲ့မြောက်ကင်ပေးလိုက်တယ်သမီးရဲ့အရှင်ဖေဟာယနေ့ယခုပပိစမင်္ဂလာဥပသံဗရမင်္ဂလာမင်္ဂလာနှစ်ရက်စင်ရင်ချင်းပါရဝဲရရှိရသောကုသိုလ်ခံသည်ဒုက္ခခတ်သိမ်းငြိမ်းရာအမှန်မြတ်နိဗ္ဗာန်ဤကောင်းမြတ်သောအထောက်အပံ့ဖြစ်ပါစေတည်းဤသို့ပြုရမြတ်ပုံညာဤအဖို့ပါကကိုမိပါဆရာဆွေမျိုးညာတကထေမြတ်သံဃာနတ်ဒီဝါနဲ့တရားနာလာပိသတ်တို့အားအစထား၍32ဘုံနေဝိနေများစွာတတ္တဝါတို့အားအမြရစေပေးငါဝေသည်ဝတုံတရေသိလာပန်တို့ဤမိတို့လည်းတတ်သိအမှုဒီစေသောအလိုอ่า